So let me share the screen. Can you see my screen? Yes, sir. Okay, good. So, please be interactive. Thank you. All right. Over to you. Yes. There might be someone who is willing to speak. Can I talk now? All right. Okay, let me start. So thank you so much indeed for your time during your busy schedule. Thank you for attending this special session. Tonight, I'd like to talk about how to inculcate human values in education. Over to you. Right. So human values in education. This is a really big word, and then I'm wondering what sort of education you would like to have. Over. ပညာရေးမှာလူတန်ဖိုးဆိုတဲ့စကားကတော်တော်ကြီးတယ်ပေါ့နော်ကျွန်တော်သိချင်တာကဘယ်လိုပညာရေးမျိုးကိုပေါ့နော်မင်းတို့ပြောချင်တာလဲဆိုတာမျိုးကိုသိချင်တယ်ဟုတ်ကဲ့ Right. In many Asian countries, then, well, it is definitely needed, and then so many people are willing to have the human touch in their education. And then why are they so? Because of one big issue. That is the alienation. Alienation means persistent negative feelings some students associated with actively adverse or insufficiently meaningful situation. Well, if I put simple, the students are not really into their activities in the class time. They find it rather boring doing something for other people, not necessarily for them. Over. Yes. အဲ့တော့ဒီ human value ဆိုတာကပေါ့နော်တကယ်တော့အရန်အရေးကြီးတယ်ဘာဖြစ်လို့လဲဆိုတော့လူသားချင်းထိတွေ့ဆက်ဆံမှုမျိုးလိုပဲဖြစ်တယ်ပေါ့နော်လူတန်ဖိုးဆိုတာအရေးကြီးတယ်ဟုတ်တယ်တော့လူဆိုတာကိုထိတွေ့ဆက်ဆံမှုဖြစ်တယ်အားကြောင့်လဲဆိုတော့ဒီပေါ့နော်ပညာရေးမှာဆိုရင်နည်းပေါ့နော် issue တစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ alienation လို့ခေါ်တယ်ပေါ့နော်ဖယ်ထုတ်ခံထားတာဒါမှမဟုတ်လည်းဖယ်ထုတ်ထားတာပေါ့နော်ဖယ်ထုတ်ထားတယ်ဆိုတာဘာဖြစ်လို့ဖယ်ထုတ်ထားတာလဲဆိုတော့ဒီနာပြောရမယ်ဆိုရင်ကျောင်းသားတစ်ယောက်ကကျောင်းသားကျောင်းသူတွေကပေါ့နော်သူ့ရဲ့အတန်းထဲမှာစိတ်မဝင်စားလို့ပဲဖြစ်ဖြစ်ဒီအဖွဲ့အစည်းနဲ့ပေါ့နော်မပါဝင်ခြင်းလို့ပဲဖြစ်ဖြစ်ဒါမှမဟုတ်လည်းဖြစ်အဖွဲ့အစည်းကနေသူ့ကိုအတိမမပြုတာပဲဖြစ်ဖယ်ထားတာပဲဖြစ်တယ်ပေါ့နော်အဲ့ဒါတွေအားလုံးကကျောင်းသားကိုအစွန်းတစ်ဖက်ကိုရောက်စေတယ်ပေါ့နော်ဒီဖယ်ထားသလိုဖြစ်စေပါတယ်တဲ့ဟုတ်ပါ So well, if I repeat again the important point, the students are really, in many Asian countries, they are likely to work to satisfy others, not themselves. And as a result, they would lose themselves in the process of educational schooling education. This is a really, really very difficult, troublesome core issues in many Asian countries. Over. တော့ကျွန်တော်ထပ်ပြောရမယ်ဆိုရင်ပေါ့နော်ဒီပြဿနာက issue ကြီးတယ်ပေါ့နော်အဲ့တော့ဘာဖြစ်လို့လဲဆိုတော့ကျောင်းဖြစ်စင်မှာပေါ့နော်ကျောင်းတက်ရေးနဲ့ကလေးတွေကသူတို့ဘာလဲဆိုတာပျောက်သွားတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့သူများတွေကသူတို့ကိုလိုချင်တဲ့ပုံစံကိုသူတို့ကကျင်းတဲ့အောင်နေပေးနဲ့သူတို့ဘာဖြစ်ချင်လဲပျောက်သွားတယ်ပေါ့နော်အဲ့လိုပျောက်သွားတာကအရန်နဲ့ကိုအရန်နဲ့ကိုအရေးကြီးတဲ့ပြဿနာပဲဖြစ်တယ်ဟုတ်ဟုတ် And then the question is, who would be likely to be alienated? And then I would say the students in more challenging circumstances are likely to be. They are from socioeconomically or sometimes even politically disadvantaged backgrounds. Over. Yeah, ပညာရေးမှာဘယ်သူတွေကပေါ့နော်ဖယ်ထုတ်ခံရမှုအများဆုံးဖြစ်တယ်လေပေါ့။ဘာလို့ဖြစ်တယ်လဲဆိုတော့ပေါ့နော်လူရေးနဲ့နိုင်ငံရေးမှာပေါ့နော်နိုင်ငံရေးမှာdisadvantage ဖြစ်တဲ့ background ပေါ့နော်အဲ့တော့ဘယ်လိုပြောမလဲလူမှုဆင်းရဲတယ်ဒါမှမဟုတ်လည်းပဲ politically အဖြစ် different ဖြစ်တဲ့ကျောင်းသားကျောင်းသူအများပေါ့နော်အများအမြင်မှာမတူတဲ့ကျောင်းသားကျောင်းသူအများစုကဖယ်ထုတ်ခြင်းကိုခံရတာဖြစ်တယ်ဟုတ်ပါ So the challenging circumstances for the students would be poverty,
being a minority, like ethnic minority, sometimes gender minority, whatsoever the background would be, on discrimination because of all these, and eventually the students may have the low achievements. So these people, this group of the students are likely to have the risk of resulting in anger and further exacerbation of their anger. Over. အဲ့တော့ဒီပေါ့နော်ကျောင်းသားတွေမှာပေါ့နော်ဖယ်ထုတ်ခံရတယ်ဆိုတာဘယ်လိုမျိုးအခြေအနေမှာဖြစ်တတ်တယ်လဲဆိုတော့ခုနကကျွန်တော်ပြောခဲ့သလိုပေါ့နော်စင်းရဲတာနောက်ပြီးတော့ minority ဖြစ်တာပေါ့နော်လူနည်းစုဖြစ်တာအဲ့တော့ဘယ်လိုမျိုးလူနည်းစုလဲဆိုတော့တိုင်းရင်းသားဖြစ်နေတာဒါမှမဟုတ်လည်းပဲ gender ရပေါ့နော် gender ရကများနဲ့မတူတဲ့ပေါ့နော် gender ကိုပိုင်ဆိုင်ထားတာလက်ခံနေတာဒါမှမဟုတ်လည်းပဲအဲ့လိုမျိုးအဲ့အချက်တွေကြောင့်လည်းပဲကိုကပြောခဲ့တဲ့စင်းရဲနွမ်းပါတယ်ဒါမှမဟုတ်လည်းပဲဒီများနဲ့မတူတဲ့ပေါ့နော်လူနည်းစုဖြစ်တဲ့အချက်ကြောင့်လည်းပဲဆွဲကြားခံရနိုင်တယ်ဒါအပြင်ပေါ့နော်ပညာရေးမှာအများကြီးပေါ့နော်ပညာ achievement ပေါ့နော်ပညာရေးနဲ့ပတ်သက်ပြီးတော့အမှုတွေအများကြီးများလို့လည်းပဲဆွဲကြားခံရနိုင်တယ်အဲ့လိုမျိုးခွဲခြားပြီးတော့ဖယ်ထုတ်ခြင်းခံရတာကတဖြည်းဖြည်းနဲ့ကျောင်းသားကျောင်းသူတွေဒေါသတွေဖြစ်လာစေတယ်လို့အဲ့ဒါမှတစ်စက်ပောက်ကွဲမှုတွေပေါ့နော်ဖြစ်လာတယ်မလိုလားတဲ့ပြဿနာတွေဖြစ်လာနိုင်စေပါတယ်ဒီပေါ့ Right. So actually they are those students who are alienated are likely to be in this vicious circle as I put here. So challenging circumstances, experiencing a huge amount of anger, and then anger may result in the exercise of the violence, and such exercise of violence may result in further exacerbated challenging circumstances. The question is, how can we prevent it? How can we stop it? Over. အဲ့တော့ဒီပေါ့နော်ဖယ်ထုတ်ခံရတယ်ဆိုတော့ဖြစ်စဉ်ဘယ်လိုဖြစ်တယ်လဲပေါ့နော်ပထမဆုံးအနေနဲ့ကျောင်းသားတွေကသူများနဲ့မတူဘူးဆိုတော့ challenge စကန်အခြေအနေမှာရှိနေတာပေါ့နော်အဲ့တော့သူများနဲ့မတူဘူးထူးခြားတယ်ဒါမှမဟုတ်လည်းပဲဆင်းရဲတယ်ပေါ့နော်ဆင်းရဲတယ်ဆိုတော့အချက်တွေကြောင့်မလို့ကလေးတွေကိုဖယ်ထုတ်ထားတယ်ဖယ်ထုတ်ခံရတဲ့ကလေးကဒီနေ့ဒေါသတွေထွက်လာတယ်ဒေါသတွေထွက်လို့ပေါက်ကွဲတယ်ပေါ့နော်ကြမ်းတမ်းလာတယ်အဲ့လိုကြမ်းတမ်းလာမှုကနေပုံပြီးတော့ဘာလို့ဆက်ဖြစ်စေလဲဆိုရင်နောက်ထပ်သူကသူများမတူပဲကြမ်းတမ်းတော့သူများတွေကသူ့ထပ်ဖယ်ထုတ်တယ်အဲ့လိုနဲ့ပြန်တော့ဒေါသထွက်တယ်ကြမ်းတမ်းတယ်အဲ့လိုနဲ့ cycle ကနေသွားတယ်ပေါ့နော်အဲဆိုရင်ကျွန်တော်တို့စဉ်းစားရမှာကဒါကိုဘယ်လိုချက်အောင်လုပ်တယ်ဆိုတာကိုပညာရေးဘက်ကနေစဉ်းစားဖို့လိုအပ်ပါတယ်ဟုတ်ပါ Right. So this presentation tonight is to discuss human values with reference to characters in Dostoevsky's The Brothers Karamazov. Especially, I like to pay attention to one character, Smeljakov, the most tragic and mysterious one in this masterpiece. Over. အဲ့တော့ဒီနေ့ presentation မှာဆိုပေါ့နော်လူတန်ဖိုးလေးနဲ့ပတ်သက်တာကိုကျွန်တော်ကပေါ့နော်ဆက်ဆောင်လေးတွေနဲ့ပြောသွားခြင်းလေအဲ့တော့ small talk ဆိုလို့ခေါ်ရဲပေါ့နော် character တစ်ခုရှိတယ်အဲ့ဒါကဘာလဲဆိုရင် Dostoevsky ရဲ့ပေါ့နော် Dostoevsky ရဲ့ The Brother Karamazov ဆိုတဲ့စာအုပ်ထဲက Smerdyakov ဆိုတဲ့ဇာတ်ဆောင်အကြောင်းပြောခြင်းတယ်အခုလိုလဲဆိုတော့အဲ့ဒီဝတ္ထုပေါ့နော်အဲ့ဒီကဏ္ဍဝင်ဝတ္ထုက very အဲ့ဒီကဏ္ဍဝင်ဝတ္ထုကအရင်ဝင်နေဖို့ကောင်းတယ်ပြီးတော့ပေါ့နော်ထူးဆန်းတယ်အဟောဝင်ကောင်းတယ်ဒါပေမဲ့အဲ့ဒါတွေက human value နဲ့ဆက်ဆက်ပြီးတော့ပြောလို့ရတယ်ပေါ့နော်ဒီနော် You might consider, why do we have to take a look at the literature and Russian literature? Well, eventually you'd find out why, but this character is a crystallization of all the miseries and tragedies of the humankind. So you would consider this character as an extreme, but eventually I hope that you can find out some of the related or similar characteristics of the students in front of you. Over. ဟုတ်နော်ဘာကြောင့် human values ကိုပေါ့နော် literature ကြီးနဲ့ပြောပြီးတော့စာပေဝတ္ထုတွေပေါ့နော်ပြောပြီးတော့ကျွန်တော်ကဆွေးနွေးချင်တာလဲဆိုတာမျိုးကိုဆရာမင်းတို့ပေါ့နော်မေးခွန်းထုတ်ဆရာရှိတယ်ပေါ့နော်ဘာကြောင့်လဲပေါ့ဘာကြောင့်လဲဆိုတော့ဒီဝတ္ထုမှာပါတယ်ပေါ့နော်နောက်တစ်ခုကဘာကြောင့်လဲဆိုတော့ဒီဝတ္ထုမှာပါတဲ့ character ကပေါ့နော်ဇက်ဆောင်ဘာဖြစ်လို့ကျွန်တော်ဒီဟာရေးတယ်လဲဆိုတော့ဒီဝတ္ထုမှာပါတဲ့ဇက်ဆောင်ကဒီပေါ့နော် eliminated ဖြစ်တဲ့ပေါ့နော်ဒါ eliminated ဖြစ်ခံရတဲ့ကလေးတွေမှာပေါ့နော်ဇက်ဆောင်တွေအများစုမှာတွေ့ရတဲ့လက္ခဏာတွေရှိရလို့ကြောင့်မလို့ဖြစ်တယ်ဒါကြောင့်မလို့ကျွန်တော်ကဒီ human values ကို literature ထူထောင်ရနေပြီးတော့ဆွေးနွေးသွားမှာဖြစ်ပါတယ်ကိုက Okay, so well perhaps you may
know Dostoevsky, but there might be some people who are not necessarily familiar with Dostoevsky himself. The full name of the Dostoevsky is Fyodor Dostoevsky, who lived from 1821 to 1881. And he's one of the most influential Russian novelists in the 19th century. And then he tackled with the problems of the age, that is the victimization of the people under oppression, violence, and coming from the capitalism. He argued and discussed this matter from theological or biblical perspectives. His representative works are Crime and Punishment, The Idiot, The Possessed, and this the Brothers Karamazov. Over. Yes. အဲ့တော့ဘသူကပေါ့နော်ဒေါ်တော်စကီလဲပေါ့နော်ဒေါ်တော်စကီကိုသိတဲ့လူလည်းရှိတယ်မသိတဲ့လူတွေကကျွန်တော်နည်းနည်းလေးမိတ်ဆက်ပေးချင်ပါတယ်သူက19ရာစုနှစ် Russian ဝတ္ထုရေးဆရာဝတ္ထုစာရေးဆရာဖြစ်တယ်သူကဘာနဲ့ပတ်သက်တဲ့ပြဿနာအများစုကိုရေးလေးရှိတယ်ဆိုရင်အဲ့ခေတ်ကပေါ့နော်ခေတ်ကဖြစ်လေရှိတဲ့ပြဿနာတွေနဲ့ပတ်သက်ပြီးတော့သူကဝတ္ထုရေးလေးရှိတယ်အဲ့ခေတ်မှာဆိုဘယ်လိုပြဿနာတွေဖြစ်လေရှိလဲဆိုတော့တရားခံပေါ့နော်တရားခံအဖြစ်ခံရတဲ့ဘဝတွေနှိပ်စက်ခံရတဲ့ဘဝတွေကြမ်းတမ်းတဲ့ဘဝဖြစ်စဉ်တွေပေါ့နော်တနေ့ဘဝဖြစ်စဉ်တွေကို theoretical ပေါ့နော် theological ဘာသာရေး shootout ကနေပြီးတော့သူကချိတ်ဆက်ပြီးတော့ရေးပေးလို့ရှိတယ်အဲ့တော့သူ့ရဲ့ထင်ရှားတဲ့လက်ရာတွေကတော့ crime and punishment လို့ idiot တို့ process တို့ဖြစ်ပါတယ်နော် Let us turn to then Brothers Karamazov. So this is the final and the greatest masterpiece of Dostoevsky. And then this is a story about the three brothers of Karamazov, namely Dmitry, Ivan, and Alyosha, and centering the murder of their father, Fyodor. So main theme, well, it's a really extravagant, really huge story. But if I pick up some, immortality, justice, and God. And this is unfinished work. Over. ဒီပေါ့နော် brother Kamakar ပေါ့နော် Kamakar ဆိုရဲဝတ္ထုပေါ့နော်အဲ့ဒီမှာအဲ့ဒါကDostoevsky ပေါ့နော် Dostoevsky ရဲ့နောက်ဆုံးနဲ့ပြောင်မြောက်ဆုံးသောခန္ဓာဝင်လက်ရာဖြစ်တယ်ဒီဝတ္ထုကညီကို၃ယောက်အကြောင်းကိုရေးထားတာဖြစ်တယ်အဲ့ဒီညီကို၃ယောက်ကDmitry, Ivan နဲ့ Alyosha ဖြစ်တယ်သူတို့တွေကသူတို့ရဲ့အဖေဖြစ်တဲ့ပေါ့နော်သူတို့ရဲ့အဖေဖြစ်တဲ့ Fyodor ကိုတတ်တဲ့ပေါ့နော်တတ်တဲ့သူတွေဖြစ်တယ်ဒါပေမဲ့ဒါရတော့မဟုတ်ဘူးပေါ့နော်အဲ့ဒီမှာဒီဝတ္ထုကနေအဓိကပြောချင်တဲ့အချက်ကအာရိတမကောင်းတာတရားမျှတမှုနဲ့ဖျားသခင်အကြောင်းကိုချိတ်ဆက်ပြီးတော့ဆွေးနွေးထားတဲ့ဝတ္ထုဖြစ်တယ်အဲ့ဒါကအခုချိန်ကြီးပေါ့နော်ဆွေးနွေးလို့မကုန်တဲ့ဝတ္ထုပဲဖြစ်ပါတယ်ဟုတ်ပါ So for today's menu, after this introduction, I'd like to move on to explaining about who is Smerdyakov, who is the focus of the talk today. And then I'd like to move on to further discussing the issues that Smerdyakov raises to educators. And I'd like to draw the conclusion. Over. ဒီနေ့မှာတော့ဆရာဆရာမတို့ပေါ့နော်ကျွန်တော်ကဒီဒါနဲ့ပတ်သက်တဲ့ interaction ကိုပြောမယ်ပြီးရင် Smerdyakov ကဘယ်သူလဲပေါ့နော်ပြီးရင် Smerdyakov ကပညာရေးဆက်ပြီးတော့ဘယ်လို issues တွေကိုလုပ်စေကြလဲဆိုတော့ Smerdyakov ကပညာရေးနဲ့ဘယ်လိုချိတ်ဆက်ပြီးတော့ကျွန်တော်တို့စဉ်းစားလို့ရမယ်ပြီးတော့ရင် conclusion remark ကိုကျွန်တော်ပြောပါမယ်ဟုတ်ပါ Now let us turn to who is Smerdyakov. So okay, thank you. So here I'd like to mention about the 3 points. The first one is, of course, the introduction of the character Smerdyakov, and then early life of Smerdyakov and the murder. Over. အဲ့တော့ Smerdyakov အကြောင်းပြောမယ်ဆိုရင် Smerdyakov character နဲ့ပေါ့နော်ဆက်ဆောင်နဲ့ပတ်သက်ပြီးတော့ကျွန်တော်နည်းနည်းပြောချင်တယ်ပြီးရင် Smerdyakov ရဲ့နေဘဝကဘယ်လိုရှိလဲဆိုတာပြောချင်တယ်ပြီးရင်ဒီတက်ကောင်ဖြစ်လာတယ်ဆိုတာလည်းပတ်သက်ပြီးတော့ပြောချင်ပါတယ်ဟုတ်ပါ Right. So the introduction of the character, the Smerdyakov himself. အဲ့တော့ Smerdyakov ဆိုရဲဆက်ဆောင်ကဘယ်လိုဖြစ်မလဲဆိုတော့ဟုတ်ပါ So the Smerdyakov is really representing the contradiction within himself. He is playing the critical role in the story. Actually, he's a murderer of the
Fyodor Karamazov, the father of the three brothers, but he's the most quiet, silent, and mysterious character. Over. Yes. အဲ့တော့စမချက်ကော့နဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့သူ့မှာဟောနော်ဆွေးနွေးစရာအများကြီးရှိတယ်ပေါ့နော်သူကဒီကို၃ယောက်ရဲ့အဖေဖြစ်တဲ့ photo ကိုတက်တဲ့ပေါ့နော် photo တင်ရဲ့ဝတ္ထုနဲ့ပတ်သက်ပြီးတော့တကယ်အရေးပါတဲ့အခန်းကဏ္ဍမှာပါဝင်နေတယ်သူကတိတ်ဆိတ်တယ်ပြီးတော့စဉ်းစားရခက်တယ်ပေါ့နော်ဖြည့်ရှင်းရခက်တဲ့ဆက်ဆောင်တစ်ခုလည်းဖြစ်ပါတယ်ဟုတ်ပါ And then, as I'm going to explain detail later, he is a symbolical victim in many ways, in many senses, but also he himself victimized, like by murdering the father and then also bullying others. Yeah, so he victimized others in various senses too. Over. Yeah. အဲ့တော့ဒီပေါ့နော်ဒီစမချက်ကော့ရဲ့ပတ်သက်တဲ့စမချက်ကော့ကိုနော်ပုံနော်ရှုတော့မလို့စဉ်းစားပြမယ်ဆိုရင်သူကပေါ့နော်victim တယောက်ဖြစ်သွားခဲ့တယ်ပေါ့နော်အဲ့တော့ victim လို့ပြောမယ်ဆိုရင်ဘာဖြစ်သူကိုယ်တိုင်ကလည်းပေါ့နော် victimizer ဖြစ်သွားတယ်ပေါ့နော်သူကိုယ်တိုင်ကလည်းပဲတရားခံဖြစ်အောင်လုပ်ခံလိုက်ရတဲ့သူပဲဖြစ်တယ်ပေါ့နော်အဲ့ဒါမျိုးပြောချင်တယ်ဟုတ်ပါ So it is extremely difficult actually to understand what he is. So because of difficulty and then vagueness of or lack of the information about him or confusing information about him, there would not necessarily be sufficient discussion about him, even in the literary studies, Russian literature studies. Over. သူရဲ့ပေါ့နော်သူကနားလည်ရခက်တဲ့ဇက်ဆောင်ဖြစ်တဲ့ကြောင့်မလို့ပေါ့နော်သူနဲ့ပတ်သက်ပြီးတော့ literary ပေါ့နော်ဗာလဲစာပေလေ့လာမှုတွေမှာလည်းပဲတေချာလေးလေးပဲမဆုံးဖြတ်နိုင်ကြသေးဘူးပေါ့နော်သူကိုဘယ်လိုနားလည်ရမလဲသူဘာကြောင့်ပေါ့နော်ဒီလိုမျိုးဇက်တရားခံဖြစ်သွားရတာလဲဆိုတဲ့ဟာမျိုးတွေပေါ့နော်နားလည်ရခက်တယ်အခုထိလည်းဆွေးနွေးကြတယ်ဖြစ်တယ်ဟုတ်ပါ All right, so let us turn to early life of Smerdyakov. Over. Smerdyakov ရဲ့ငယ်ဘဝအကြောင်းကိုပြောကြရအောင်ဟုတ်ပါ So Smerdyakov is an illegitimate child. So actually, if you read through the work or the masterpiece, you would know he was a son out of a rape. Over. Smerdyakov နဲ့ပတ်သက်ပြီးပြောရမယ်ဆိုရင်မင်းတို့လည်းပဲဝတ္ထုပတ်ကြီးပြီးလိုက်မယ်သူကတရားမဝင်သားဖြစ်တယ်ပေါ့နော်ဆိုလိုတာကသူကိုပေါ့နော်သူကအတ္တမပြုကျင်ပြီးတော့မှမွေးခံထားရတဲ့သားတယောက်ဖြစ်တယ်ပေါ့နော်ဟုတ်ပါ So his mother was a godful, or say the mentally retarded. Her name was Lizaveta Smerdyakova. Well, it's a bit tongue-twinning name because of the Russian name system, but here the meaning is stinking, smelly Lizaveta. And she kept wandering always, and she was given the food by the people with their mercy. Over. သူ့ရဲ့အမေက Lisa Vita ဖြစ်တယ်ပေါ့နော် Lisa Vita နောက်ကနာမည်အရှိတစ်ခုဖြစ်တယ်ရုရှားနာမည်ပေါ့နော်တို့ရှုပ်တယ်ဒါပေမဲ့သူ့ရဲ့ရုရှားနာမည်ကိုဘာသာပြန်ရမယ်ဆိုရင်ပေါ့နော်အနံ့မကောင်းဘူးပေါ့နော် shrinking ဆိုအနံ့မကောင်းဘူးအနံ့မကောင်းတဲ့အမျိုးသမီးလို့နာမည်ဘာသာပြန်လို့ရတယ်သူကမွေးကလေးကယူးကြောင်ကြောင်ကြီးဖြစ်တာဖြစ်တယ်သူ့ကိုမိကအစားအစာကျွေးပြီးတော့စောက်ရှောက်ထားတာဖြစ်တယ်ဟုတ်ပါ And who raped the Lizaveta? It was Fyodor Karamazov. Well, it is not necessarily evidenced, but people suspected that he did, and then Fyodor didn't deny it. Well, after having the baby, the Lizaveta delivered the baby in one ruined house, and she died right after the delivery of the baby. Over. So, bueno, Smerdyakov ရဲ့အမေကိုဘယ်သူကမတရားကျင့်တာလဲပေါ့နော်။ဆိုတော့ Smerdyakov အဖေကဘယ်သူဖြစ်နိုင်မလဲဆိုရင် Fyodor Karamazov ဖြစ်နိုင်တယ်။သူ့တော့အားလုံးကတန်ရရှိကြတယ်ပေါ့နော်။Fyodor ကလည်းမငြင်းဘူးတဲ့။အဲ့တော့Smerdyakov ရဲ့အမေကဘယ်လိုသေသွားလဲဆိုတော့သူ့ကိုကိုဝင်ဆောင်ပြီးတော့ကလေးမျိုးပြီးွားတဲ့အချိန်မှာအိမ်စုံကလေးတစ်လုံးမှာကလေးသူ့ကိုမွေးဖွားနေရတဲ့ဒီဟာပြီးရနောက်မှာဆုံးသွားတာဖြစ်ပါတယ်ဟုတ်ပါ And because of the demise of the mother, the baby was
necessary to be taken care of by somebody else. And then he was adopted by Grigory and Marfa, the serfs or the servants of the feudal. And then it was right after losing their sons. Over. အဲ့တော့ Samodokov ကိုပေါ့နော်သူ့လေဆုံးသွားပြီးတော့မှဘယ်သူတွေကမွေးစားခဲ့တယ်လို့ဆိုရင် Grigory နဲ့ Marfa တို့ကမွေးစားခဲ့တယ်ပေါ့နော် Grigory နဲ့ Marfa ဆိုတာသူတို့ရဲ့ပေါ့နော်အစီအကံတွေဖြစ်တယ်သူတို့ကလည်းပဲသူတို့ရဲ့သားလေးတွေဆုံးရှုံးသွားတဲ့အကြောင်းလို့ Samodokov ကိုမွေးစားခဲ့တာလည်းဖြစ်တယ်ပေါ့နော်ဟုတ်ပါ And then in adopting him, the Grigory said to Marfa, "This baby is a child of God, a holy innocent. We need to take care. So stop crying about the lost son. Let's move on." That's what Grigory said. Over. အဲ့တော့ Grigory ကဘာပြောလဲဆိုတော့ပေါ့ Grigory ကသူ့ရဲ့အမျိုးမျိုးဖြစ်တဲ့ Marfa ကိုပြောတယ်ပေါ့နော်ကဲငူရာကိုကြက်လိုက်တော့ငါတို့အတွက်ပေါ့နော်ဒီ Samodokov ဒီကလေးလေးဟာဘုရားသခင်ကပေးတာပဲဖြစ်တယ်အဲ့ဒါကိုလက်ခံရအောင်ဆိုတာမျိုးပြောလိုက်ကြတယ်ပေါ့နော်ဟုတ်ပါ So the baby needed the name. Grigory named him Pavel. It's a Russian way of calling Paul. Paul is a saint of the Christianity. And then they call the baby as Paul. And then Fyodorovich, it means son of Fyodor. It was advocated or claimed by the public. And then Fyodor himself put one more name to the baby, Smerdyakov, after his mother. So his full name is Pavel Fyodorovich Smerdyakov. Paul, the name of the saints, sensualist thinking. That's the whole name. This name represents the contradictions and tragedy of himself already over. အဲ့တော့ကလေးလေးကိုနာမည်ပေးဖို့လိုလာပြီပေါ့နော်အဲ့တော့ကလေးကိုမွေးစားပြီးသွားပြီဆိုတော့နာမည်ပေးကြမယ်ဘယ်လိုနာမည်ပေးသလဲဆိုတော့ Grigory နဲ့ Marfa ကတော့ Paul လို့နာမည်ပေးတယ်ပေါ့နော် Paul ဆိုတာကသူတော်စင်ဆိုတဲ့နာမည်ပါပေါ့နော်ရုရှားပြည်နယ်ဆိုတော့ Paul လို့နာမည်ပေးတယ်သူတော်စင်ဒါပေမဲ့ဒီလူတွေကပေါ့နော်အများစုကတော့ Fyodor ရဲ့သားဆိုပြီးတော့ပြောကြတယ်ပေါ့နော်အဲ့တော့ Fyodor နဲ့ဆိုတာလည်းနာမည်ထွက်တယ်ပြီးတော့ Fyodor ကိုယ်တိုင်ကလည်းပဲဒီကလေးကိုဘယ်လိုနာမည်ပေးသလဲဆိုတော့ Samodokov လို့ပြောတယ်ပေါ့နော်အဲ့ Samodokov ဆိုတာကပြောမယ်ဆိုရင်နည်းနည်းနန်းလို့ပြောတာပေါ့နော်အဲ့တော့ကလေးရဲ့နာမည်ကPavel Fyodorovich Samodokov ပေါ့နော်အဲ့တော့သူတော်စင်အနံ့လည်းနံတယ်ဆိုတော့ကလေးလေးဖြစ်တယ်ပေါ့အဲ့တော့သူ့ရဲ့နာမည်မှာလည်းဟိုကသူတော်စင်လည်းပါတယ်နန်းစော်ရလည်းပါတယ်ဆိုတော့နာမည်ကလည်းပဲ contradict ပေါ့နော်အမျိုးမျိုးစန့်ကျင်ဘက်တွေဖြစ်တယ်အဲ့ဒီနာမည်စီးတာလည်းပါတယ်သူ့နာမည်ကလည်းပဲတနာစရာဖြစ်နေတာဖြစ်တယ်ဟုတ်ပါ As you can sense, the Fyodor almost like joking him and then joked about his mother as well. So not only just sort of the affection given by the Grigory, people's suspicion, and then father's joke. So all these kind of contradictions were mixed up in just the mere name itself. So it would symbolize his disaster or tragedy in advance. Over. Yes. အဲ့တော့မင်းတို့သိလိမ့်မယ်ပေါ့နော်။ဒါပြီးတော့အခုချိန်ပေါက်ဆိုတော့မင်းတို့နားလေခန်းစားလို့ရပြီ။အဲ့တော့ Samodokov လေးပါပေါ့နော်။ Grigory ကနာမည်တစ်မျိုးပေးတယ်။ပြည်သူတွေကလည်းနာမည်တစ်မျိုးပေးတယ်။သူ့ရဲ့အဖေလို့ထင်ရတဲ့ Fyodor ကလည်းနာမည်တစ်မျိုးပေးတယ်။အားလုံးကသူ့ကိုခနာစရာစစရာယူစရာလေးဆိုပြီးတော့ပဲပေါ့နော်။ပြောကြတယ်။သူ့အမေကလည်းယူမဆိုတော့ပေါ့နော်။ပြောမယ်ဆိုယူမဆိုတော့သူ့မေလိုပဲဒီကလေးလေးလေးပဲယူလေးဆိုတဲ့ဟာမျိုးလေးပေါ့နော်။အဲ့တော့လူတွေကသူ့ကိုနာမည်အမျိုးမျိုးတွေပေးပြီးတော့ခနာစရာလောင်စရာဖြစ်အောင်ထားလိုက်ကြတယ်ပေါ့နော်။ဟုတ်ပါ Okay, so Smerdyakov grew up, and then in the earlier period of his life, he really seldom represented or expressed the sense of gratitude to others. He was always unhappy, and he was not sociable in any sense, and he was always suspicious about the things and the people. Over. အဲ့တော့သူ့ရဲ့ငယ်ဘဝမှာလည်းပေါ့နော်အားလုံးသိရတယ်ရှင်ပါတယ်သူပေါ့နော်ရင်းတဲ့အတိုင်းပဲဘာဖြစ်လဲဆိုတော့သူ့ကအကောင်ကလောင်ပြောင်းကြတာဆိုတော့ဒီဘယ်သူမှကျေးဇူးမတင်ဘူးပေါ့နော်ဒါပြင်သူကလူတွေလည်းပဲပေါင်းလို့ဆက်ဆံရခက်တယ်
လူတွေကိုဖျားသခင်ကိုသူက suspicious ပေါ့နော်မယုံတင်တာဖြစ်လို့ရှိတယ်ဘယ်သူမှမယုံဘူးဆိုတဲ့သဘောပေါ့နော်ဟုတ်ပါ So in addition to that he had a very eccentric habits. According to the novel, he loved hanging cats, burying them, and conducting death ceremonies for them. So which means he caused another chain of violence. Or it may show that his interest to control everything, inclusive of life and death of somebody or something else, which he couldn't achieve in other aspects of the life. Over. ဒါပြင်ပေါ့နော်သူ့မှာထူးဆန်းတဲ့အပြုအမူတွေရှိတယ်ပေါ့နော်အဲ့ဒါဘာလဲဆိုရင်ကြောင်တွေကိုကျိုးဆွဲတက်တာပြီးတော့ရင်မြေမြုပ်တာပြီးတော့ရင်ကြောင်တွေနဲ့ပတ်သက်ပြီးတော့အတုပချတယ်ပေါ့နော် ceremony လုပ်တာပြီးတော့အဲ့ဒီလိုမျိုးပေါ့နော်ကြောင်လေးတွေကိုတက်တယ်မြုပ်တယ်ကြောင်တင်းချိုင်းလုပ်တယ်ဆိုတဲ့အချက်တွေကဘာကိုပြလဲဆိုရင်သူ့မှာပေါ့နော်ကြမ်းတမ်းတယ်ဆိုတဲ့အပြုအမူတွေရှိနေတယ်ဆိုတာကိုပြတယ်ပေါ့နော်ဒါအပြင်သူကဘဝတွေရဲ့ရှင်သန်ခြင်းတည်ဆုံးခြင်းသူလက်ရှိဘဝမှာပေါ့နော်လို့မရတဲ့အားကိုသူထက်နေတဲ့ဒလိမ့်ဆန်လေးတွေလုပ်နေတယ်ဆိုတော့ controlling ပေါ့နော်ဒီလိုထိအရာကိုထိန်းချုပ်ခြင်းနဲ့ချုပ် challenge ခြင်းနဲ့ဆိုတဲ့သူ့ရဲ့လက္ခဏာကိုပြနေတယ်သူ့ရဲ့အကျင့်ဆက်ကိုပြနေပါတယ်အဲ့ဒါဘာလဲဆိုတော့ထူးဆန်းတဲ့အပြုအမူတွေဖြစ်ပါတယ်ဟုတ်ပါ So if I refer to a little more detail about what he did in the earlier part of their life, he learned to read with his stepfather. He didn't attend any school, but he learned from the Bible with Gregory. Over. အဲ့တော့တကယ်တော့သူကစားတော့မတင်ခဲ့ရဘူးပေါ့နော်စားမတင်ခဲ့ရဘူးသူ့ရဲ့မျိုးသားအဖေဖြစ်တဲ့ Gregory စီမှာရှိတဲ့စာအုပ်ကလေးတွေဖတ်ပြီးတော့သူကပညာတတ်ခဲ့တာဖြစ်တယ်ပေါ့နော်ဟုတ်ပါ And then he started to have the very heavy symptom of epilepsy. Simultaneously, he was a cleanliness fanatic, and then eventually the feudal found him talented at cooking, so he dispatched Smerdyakov to Moscow to be a cook. Over. အဲ့တော့ဒါပြင်ပေါ့နော်အဲ့ဒီစမတ်ကောက်လေးမှာဘာယောဂရှိတယ်ဆိုရင်ဝယူပြန်ပေါ့နော်ပြင်းထန်တဲ့ဝယူပြန်ယောဂရှိတယ်ဒါအပြင်စမတ်ကောက်ကအလွန်မင်းတန်တာကိုကြိုက်တယ်ဒါပေမဲ့စမတ်ကောက်မှာပေါ့နော်အချက်တွေပတ်သက်တဲ့ပါရီကာလာကိုသူတို့ကတည်တော့မော်စကိုကိုပေါ့နော်စဖိုဘူးလုပ်ဖို့အတွက်ကိုစဖိုဘူးပညာသင်ဖို့အတွက်ကိုသူတို့ကလှုပ်ခဲ့တယ်ဟုတ်ပါ So as briefly I discussed, there was a sort of the contradiction once again in his depths and between the evilness and innocence. So I would call such nature as contemplative. So being a contemplative necessarily resulted in him having the tragic tension, either one of the extremes possibly growing unexpectedly. So he can be growing as a really holy and innocent, but simultaneously he may be able to grow up as a really demonish and also devastating person. Over. Yes. အဲ့တော့သူ့ရဲ့ပေါ့နော်သူ့မှာခုဆိုရင်ပေါ့နော်ကျွန်တော်နည်းနည်းလေးအနှစ်ချုပ်ပြောရမယ်ဆိုရင်ခုဘာရောခုဆိုရင်ပြောခဲ့ရဆိုရင်သူ့မှာဆန့်ကျင်ဘက်တွေအများကြီးရှိတယ်ပေါ့နော်ကောင်းတာရှိတယ်လို့လုံးဝယူသားတဲ့ပုံစံရှိတယ်လို့ယူပေါ့နော်တော်တော်ဆိုးတဲ့ပုံစံနဲ့ရှိနေတယ်ပေါ့နော်အဲ့တော့ဘာကိုပြနေတာလဲဆိုသူ့ရဲ့အရန်ယူသားတာရှိတယ်လို့အရန်ဆိုးသွားတာလည်းရှိတယ်ဒါကဘာကိုပြလဲဆိုသူ့ရဲ့စင်ဂျင်နီယံရဲ့အစွန်းရောက်တာကိုပြတာပေါ့နော်အဲ့တော့စင်ဂျင်နီယံအစွန်းရောက်ခြင်းကသူကလုံးဝပဲဖျားသခင်နဲ့ပတ်သက်တဲ့စာအုပ်တွေတော့ဖတ်တော့ Holy Sisters ပေါ့နော်ဖျားသခင်ကိုလေးစားယုံကြည်တဲ့ပုံစံရှိတယ်လို့ဒါမှလည်းပဲသူ့ရဲ့အပြုအမူတွေကအရန်တဲ့ဟိုပေါ့နော်ဆိုးဝါးတယ်ဆိုတဲ့ပုံစံတွေလည်းပြနေရတယ်တွေ့ရတယ်ပေါ့နော်ဟုတ်ပါ Okay, so let us turn to the murder Smerdyakov caused. Over. စမောချကောဘယ်လိုလူတက်သမားဖြစ်သွားလဲဆိုတော့အားပတ်သက်ပြီးတော့ပြောရအောင်ဟုတ်ပါ All right, so the murder of Fyodor, it was committed by Smerdyakov and then instigated by Ivan with his man-god ideology. I will talk about what the man-god ideology would be later on.
But the point here is that on that day, Ivan realized that the there might be the risk of the murder, but he left the place for an appointment requested by the father. Over. အဲ့တော့စမောကြောက်ကပေါ့နော်ဒီတက်ကဖြစ်တယ်ပေါ့ဘုဒ္ဓတက်တာလဲဆိုတော့ပြိုဒိုတက်တာပေါ့နော်ပြိုဒိုကိုစမောကြောက်ကတက်တယ်အဲ့တော့ပြိုဒိုကိုစမောကြောက်ကတက်အောင်ဘုဒ္ဓကစီယုံပေးဖို့လှုံ့ဆော်လဲဆိုတော့အီဗန်ကလုပ်တယ်ပေါ့နော်အဲ့တော့အီဗန်ကသူ့မှာလူနဲ့ဖျားနဲ့ဆိုင်နေပေါ့နော်ယူဝါဒတစ်ခုရှိတယ်အဲ့ယူဝါဒကိုသူကဆွဲကင်ပြီးတော့စမောကြောက်ကိုချုပ်ကင်ပြီးတော့သူတို့ကိုတက်စီခဲ့တာဖြစ်တယ်ပေါ့နော်အဲ့တော့သူကman god ideology နဲ့ပတ်သက်လို့ကျွန်တော်နောက်ပိုင်းကျရင်အသေးစိတ်ပြောပါမယ်အခုလောလောဆယ်တော့ event အကြောင်းကိုနည်းနည်းပြောရမယ်ဆိုရင် event ကတက်ဖို့အတွက်ကိုရည်ရွယ်ချက်ရှိတယ်ဒါပေမဲ့လည်းပဲသူ့အဖေကသူ့ကိုပေါ့နော်တနေရာကိုသွားခိုင်းရတဲ့ကြောင့်မို့သူကအဲ့ဒီနေရာကိုထွက်သွားတဲ့ကြောင့်မို့ direct တော့မတက်လိုက်အောင်ပေါ့နော်ဟုတ်ပါ Sorry, just let me add, correct some information. Not necessarily the intention, but he was aware of the risk of the murder by the first brother, not necessarily by Smeljikov. Sorry, over. Oh, okay. အဲ့တော့ကျွန်တော်လည်းပြင်ချင်တာရှိတယ်တဲ့အဲ့တော့ Small Jokov နော် Small Jokov ကိုအဓိကSmall Jokov ကိုတက်ဖို့တော့ပေါ့နော်မယူရလိုက်ဘူးသူ့ရဲ့တတိယအကိုကတက်မှာပေါ့နော်ဒါပေမဲ့လည်းပဲတကယ်တမ်းတက်တဲ့လူက Small Jokov ဖြစ်သွားတယ်ဆိုတာမျိုးကျွန်တော်ပြောလိုက်ချင်ပါတယ်ဟုတ်ပါ But he left for an appointment. So he was just escaping from the risk. Yes, over. ဘာဖြစ်လို့လဲဆိုတော့သူကပေါ့နော် appointment တစ်ခုရှိရဖြစ်တဲ့အကြောင်းမလို့သူတက်ဖြစ်လိုက်တော့တာပေါ့နော်သူရောတခြားသူကမတက်ဖြစ်လိုက်တာအဲ့တော့သူကဖြစ်သွားသူကခံရတာလဲဆိုတော့ Small Jokov ကလူတက်ပြီးခံဖြစ်သွားတဲ့ပုံစံပေါ့နော်တက်ဖို့ဖြစ်သွားတဲ့ပုံစံဖြစ်ပါတယ်သူက So now I'd like to talk a bit about Ivan. So Ivan is the second brother of Karamazov, and then he's extremely smart and another contemplative. He seeks but rejecting God and God's word because of unreasonable realities. Over. Ivan အကြောင်းကိုပြောမယ်ဆိုရင်သူက Ivan ဆိုတာကKaramazov ဒီကိုတွေကဒုတိယမြောက်ပေါ့နော်ဒုတိယမြောက်ဖြစ်တယ်Ivan ကဒုတိယမြောက်သားဖြစ်တယ်ပေါ့နော်သူကအရန်ကိုတော်တယ်ဒါပေမဲ့သူ့ရဲ့စင်ကြင်ဉာဏ်နဲ့ပတ်သက်လာရင်တော့စဉ်းစားမှုရှိတယ်အဲ့ဒါဘာလဲဆိုတော့သူကဘုရားသခင်နဲ့ပတ်သက်တဲ့ဟာကိုလေ့လာတယ်ဒါပေမဲ့ဘုရားသခင်ကိုပေါ့နော် reject လုပ်တယ်ပေါ့နင်းဆိုတယ်ဘာဖြစ်လို့လဲဆိုတော့ဘုရားသခင်နဲ့ဆက်ဆက်ပြီးတော့ပေါ့နော်ကျိုးကြောင့်ဆက်ချက်မှုမရှိတဲ့ပေါ့နော်လက်တွေ့ဘွားတွေရှိတာဖြစ်တဲ့ကြောင့်ဘုရားသခင်ကိုသူမယုံဘူးပေါ့နော်တဘာဝပဲဖြစ်တယ်ဖြစ်လာကြတယ်ဘုရားသခင်ကိုမယုံဘူးသူ့ရဲ့စင်ကြင်ဉာဏ်နဲ့ပတ်သက်ပြီးတော့အဲ့လိုတော့တွေ့ရတယ်ပေါ့နော်ဟုတ်ပါ Unreasonable realities. If I can refer to the examples of the realities in Myanmar at the current stage, it would be quite easy to understand. Look around. So many kids, so many youth have to die because of the devastating wrongdoing by the rebel army. Why do they have to die? If the God exists here, he must reign the world and he must stop this cruel reality. But it doesn't happen. So he cannot accept the word of God. So that's his way of thinking. Over. အဲ့တော့ unreasonable reality ဆိုတဲ့ဟာနဲ့ပတ်သက်ပြီးတော့ပေါ့နော်ဘုရားသခင်ဘာကြောင့်သူမချင်ရတာလဲဆိုတာကိုမြန်မာနိုင်ငံရဲ့လက်ရှိဖြစ်နေတဲ့နမူနာနဲ့ပြောရမယ်ဆိုရင်မြန်မာနိုင်ငံမှာပေါ့နော်ကလေးငယ်တွေလူငယ်တွေအများကြီးอ่ะပေါ့နော်ပြည်နေကြရတယ်ဘာဖြစ်လို့လဲဆိုတော့ဒီပေါ့နော်ဟာလေစိတ်တက်ကအာဏာသိမ်းတဲ့တောင်ဖြစ်တဲ့ကြောင့်ဒီရတာကြီးရတယ်ရှိတယ်အကယ်၍ဘုရားသခင်သာရှိမယ်ဆိုရင်ဒီလိုမျိုးဆိုးရွားပြီးတော့ဖြစ်ပြနေတဲ့ဟာတွေဘုရားသခင်ကတားမှာပေါ့နော်ဘုရားသခင်ကမရှိတော့မတားဘူးအဲဒါကြောင့်မို့ဘုရားသခင်ကိုယုံဘူးပေါ့နော်အဲ့တော့မရှိဘူးဆိုတာမျိုးကိုစဉ်းစားနေတာမျိုးမယုံဘူးလို့ဘုရားသခင်ပြောပါ So he's in a sense trusting in reason only. And then he found this world without any sense of order. Therefore, order should be established. That's his belief. Over. No, သူကဘာပဲယုံလဲဆိုတော့အကျိုးကြောင့်ဆက်ဆက်တာပဲယုံနေပေါ့နော်ခုနလိုမျိုးတဘိုးပြတယ်မယုံဘူးအကျိုးကြောင့်ဆက်ဆက်တာပဲယုံနေအကျိုးကြောင့်ဆက်ဆက်တယ်ဆိုတော့အားလုံးကသူကအစီအစဉ်တွေရှိနေရမှာပေါ့နော်အစီအစဉ်မရှိဘူးမလိုအပ်ဘူးအစီအစဉ်မရှိဘူးစနစ်တကျမရှိဘူးဆိုရင်သူကဘယ်ရာကိုမှမယုံတဲ့သဘောရှိပါတယ်
ဒီကွာ So he believes that the humans, instead of God, have to establish the order by themselves. So this is one of the essences of the man-God's ideology. Over. သူကဘာကိုယုံလဲဆိုရင်နော်ဖျားသခင်တဲ့ဆိုင်လူတွေကတကယ်အစစ်မှန်ကိုတိဆောက်တာအစီအစဉ်တူတိဆောက်တာဖြစ်တယ်ဒါကြောင့်မလို့လူကိုပဲယုံတယ်ဒါကြောင့်မလို့ man god နော်လူကသခင်လားဖျားသခင်ကသခင်လားဆိုတဲ့အယူဝါဒဖြစ်ပေါ်လာခြင်းဖြစ်တယ်ဟုတ်ပါ So he was also away from home for many years, and he came back to the father's house just shortly before the incident. And one of the intentions to come back to house was to indoctrinate or brainwash the Smeljikov with his man-God ideology for experiment. Over. တော့သူကအိမ်မှာမနေတာကြားလာပြီပေါ့နော်ဒါပေမဲ့အိမ်ကနေအဝေးမှာနေတာကြားလာပြီဒါပေမဲ့လည်းပြန်ရောက်လာအိမ်ပြန်ရောက်လာခဲ့တယ်သူ့ဖေကိစ္စမဖြစ်ခင်မှာပဲပြန်ရောက်လာခဲ့တယ်ဘာလို့ပြန်ရောက်လာလဲဆိုတော့သူကသူ့ရဲ့ပေါ့နော်အယူဝါဒကိုသူကစမ်းချင်လို့ပေါ့နော်စမ်းချင်လို့သူကကြောက်လာတာဖြစ်တယ်သူ့ရဲ့အယူဝါဒဘာလဲဆိုတော့ man god ideology နဲ့လူကသခင်လားဘုရားသခင်သခင်လားဆိုတဲ့အယူဝါဒကိုစမ်းသက်ချင်လို့စမတော်ကောကသူစမ်းချင်လို့ပေါ့နော်စမတော်ကောကအိမ်ပြန်ရောက်လာပြီးတော့သူ့အိမ်မှာစမ်းတဲ့တကယ်မျိုးဖြစ်နိုင်တယ်ဒီပါ So the once again underpinning thoughts about this underpinning thoughts regarding this matter was the man-God ideology convinced by Ivan. Over. Yes. တော့ဒီကိစ္စဘာကြောင့်ဖြစ်ရတာလဲဆိုတာစဉ်းစားမယ်ဆိုရင် Ivan ရဲ့ man god ideology ကြောင့်ဖြစ်နိုင်တယ်ဆိုတာကိုစဉ်းစားလို့ရပါတယ်ဟုတ်ပါ So that is no God, we don't have any God, therefore there is no resurrection. And then we have to conquer the nature by our own will and science. So there is if there's no everlasting God, there's no such things as virtue, and there's no need of it. And then at the end of this story, the Smeljikov said to him that everything, recording the past, and then he argued that Ivan said everything was lawful. So that's the whole message. Because we don't have God, everything was lawful. Whatever you do, it's fine. Over. အဲ့တော့သူကပေါ့နော်ဘုရားသခင်ကိုမယုံဘူးအဓိကပြောမယ်ဆိုရင်ဒီပေါ့နော်လူတက်မှုဖြစ်ရတာဘာကြောင့်လဲဆိုရင် Ivan ရဲ့ပေါ့နော် man god ideology ကြောင့်ဖြစ်တယ်လို့ယူဆလို့ရတယ်။ဘာဖြစ်လို့လဲဆိုတော့ဘုရားသခင် Ivan ကယူဆတာကဘုရားသခင်မရှိဘူး။ဒါကြောင့်မလို့ပြန်လဲရှင်တန်ခြင်းဆိုတာလည်းရှိနိုင်တယ်။နော်ခရစ်ယာန်မှာရှိတယ်လေပြန်လဲရှင်တန်ဖတ်ရခြင်းဆိုတာရှိတယ်။အဲ့တော့ဘုရားသခင်မရှိဘူးဒါကြောင့်မလို့ပြန်လဲရှင်တန်ခြင်းဆိုတာလည်းရှိမှာမဟုတ်ဘူး။အဲ့တော့အရာအလုံးဟာလူသားတွေရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်နဲ့တိတ်တန်ကြောင့်ဖြစ်တယ်လို့ယုံကြည်တယ်။တဘာဝကိုလည်းလူသားတွေရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်ပေါ့နော်ကိုယ်ပိုင်စိတ်ကူးစိတ်တန်တိတ်တန်မိကြစမ်းသပ်မှုတွေနဲ့လည်းကြော်လွှားနိုင်တယ်လို့မြင်တယ်။ဘုရားအမြဲတမ်းပေါ့နော်ရေရှည်ခံတယ်ဆိုတော့ဘုရားသခင်ရဲ့ပေါ့နော်ရေရှည်ခံတယ်ဆိုတာလည်းမရှိဘူး။ကောင်းကျိုးတွေဆိုတာလည်းမရှိဘူး။လိုလည်းမလိုအပ်ဘူးပေါ့နော်။အဲ့တော့ဆိုလို့သူတို့မှရှိတယ်လေဘုရားဒီကောင်းကျိုးတွေလုပ်မယ်ဆိုရင်ဘုရားသခင်ကချီးမွမ်းတဲ့ပိုင်းရှိရမလား။အဲ့တော့ဘုရားသခင်လည်းမရှိဘူး။ကောင်းကျိုးရှိကြလည်းမလိုဘူး။အဲ့တော့အားလုံးဟာသူ့ရဲ့တဘာဝအတိုင်းသူဖြစ်နေတယ်အဲ့တော့ဥပဒေတိုင်းဖြစ်နေတယ်ဒါကြောင့်မလို့ Smeljikov ကိုပြောတယ်ပေါ့နော်ဒါတွေငါတို့ Smeljikov ကို Ivan ကပြောတယ်ပေါ့နော်အရာတိုင်းဟာသူ့ဥပဒေအတိုင်းသူရှိနေရမယ်ဆိုတာမျိုးကိုသူရှိနေရမယ်ဆိုတော့မှိုင်းသိနေတယ်ပေါ့နော်ဟုတ်ပါ So as we have been talking, the Smeljikov's case would be considered as indoctrination or brainwashing by Ivan. And in other words, Smeljikov was used as a guinea pig of his ideology. Over. အဲ့တော့ပြောရမယ်ဆိုရင် Smeljikov ရဲ့ပေါ့နော် case ကတော့ဘာနဲ့ဆက်လဲဆိုတော့ Ivan ရဲ့ပေါ့နော်အယူဝါဒမှိုင်းသွင်းတာနဲ့ဆိုင်နေပေါ့နော်အဲ့ Ivan ကSmeljikov ကိုပေါ့နော်မှိုင်းနေဂျင်းနေထည့်ခဲ့တယ်ပေါ့နော်တော့ပြောမယ်ဆိုရင် Ivan က man god ideology နဲ့ပတ်သက်ပြီးတော့စမ်းသပ်ခြင်းနဲ့အဲ့စမ်းသပ်ခြင်းကိုပထမဆုံးခံလိုက်ရတဲ့ဒီကတော့ Smeljikov ဖြစ်ပါတယ်ဟုတ်ပါ So if I take one more step
Ivan considered Smeljakov as a tool for his experimenting his ideology. Theoretically, the Ivan is very much compassionate to the people in misery and difficulty. One of the examples would be the very much famous dialogue with his younger brother, Lyosha. He referred to the fact of the tragedy of various people in the world. And then he said that the earth is wet because of the tears shed by so many innocent people. Over. Yes. အဲ့တော့ even yes နောက်တစ်ဆင့်ကျွန်တော်ထပ်ပြီးတော့ပြောရမယ်ဆိုရင်ပေါ့နော် even က Smoljokov ကိုသူ့ရဲ့လက်ကင်ထုတ်လို့မြင်မှာပေါ့နော်အဲ့တော့ theoretically ပြောမယ်ဆိုရင်လူတိုင်းကပေါ့နော်ဘဝတွေဟာဆိုးရွားဆုပ်ပြတ်တက်နေကြတယ်အဲ့တော့သူ့ရဲ့ even ကသူ့ရဲ့သူ့ညီငယ်ဖြစ်တဲ့ဒီIlyusha ကိုပြောပုံရဆိုရင်လူတွေရပေါ့နော်လူတွေကဆိုးဘဝတွေကဆိုးရွားဆုပ်ပြတ်တက်နေတဲ့အကြောင်းလို့နေရပင်တွေမှာဝင်နေကြရတယ်ပေါ့နော်ဒါတွေကိုဘယ်လိုကြော်ဖက်ကြမလဲဆိုတာမျိုးတက်ပြီးတော့ဒီစဉ်းစားတယ်အဲ့တော့သူ့ရဲ့လက်ကင်ထုတ်ပေါ့နော်သူ့ရဲ့အသုံးချခံတယောက်ဒီဖြစ်သွားပြီဆိုတော့ Smoljokov ဖြစ်တယ်တဲ့ဥပမာ The irony, however, is that he didn't have any compassion towards Smeljakov. His treatment against Smeljakov was really cruel and very nasty. He always said, stupid, you serve, you know, those kind of very bad words against him. And then sometimes he slapped on his cheek. Over. Oh. ဆိုးဝါးပဲနော်ဒီချာချာပဲIvan က Smoljokov ကိုတော့ဆိုးဝါး accept ခဲ့တယ်ပေါ့နော်တော့ဆိုးဝါးဆက်ဆံခဲ့တယ်Smoljokov နဲ့ပတ်သက်ပြီးတော့တနာညတာမျိုးလည်းမရှိဘူး Smoljokov ကိုအထင်သေးတယ်နှိမ်ချတယ်ပေါ့နော်နှိမ်ချဆက်ဆံတယ် Smoljokov ကိုနေဟာပေါ့နော် stupid ပေါ့နော်အယူပဲနေဟာအရန်ဆိုးတာပဲဆိုတော့အယူပဲဆိုတာမျိုးပေါ့နော်အရန်ဆိုးဝါးဆုပ်ပြတ်တဲ့စကားတွေလည်း Smoljokov ကိုသူကနှိမ်ချဆက်ဆံခဲ့တယ်တခါတလေ Smoljokov ကိုပါတော်လိုက်တယ်ပေါ့နော်ဟုတ်ပါ So instead of being compassionate, Ivan always looked down upon Smeljakov. အဲ့တော့မချစ်ခင်တဲ့ပြင်ကိုသူကပေါ့နော် Smoljokov က Ivan က Smoljokov ကိုမချစ်ခင်တဲ့အပြင်ကိုနှိမ်ချဆက်ဆံတယ်ဟုတ်ပါ Right. So what happened after the murder? Smeljakov finished with committing suicide, and Ivan became insane. He became mad. By both of them realizing their crimes. Over. အဲ့တော့ဖြစ်မှုလည်းဖြစ်သွားရောဘာတွေဆက်ဖြစ်လဲဆိုတော့ Smoljokov ကသူ့ကိုတက်ပြီးသွားတယ်ပေါ့နော် Ivan ကလည်းပဲယူသွားတယ်ဘာဖြစ်လို့လဲဆိုတော့သူတို့ရဲ့ပြစ်မှုကိုသူတို့အတိထားလိုက်လို့သူတို့နားလဲသွားလိုက်ပြီးတော့တယောက်ကကိုယ့်ကိုယ်တက်ပြီးတယ်တယောက်ကယူသွားတယ်ဟုတ်ပါ So they believed that everything was lawful, but actually they realized the crimes and punishment in front of God. Over. အဲ့တော့အရာတိုင်းကသူ့အစီအစဉ်တကြ lawful ဖြစ်တယ်လို့ဆိုတော့လည်းပေါ့နော်အားလုံးကတကယ်တမ်းလဲကြရောသူတို့ကဘာဖြစ်လဲဆိုတော့သူတို့ရဲ့ပေါ့နော်သူတို့ရဲ့အဖြစ်သူတို့တည်သွားပြီးနောက်မှာသူတို့ကိုသူတို့မြင်ရတာအဆင်ပြေတော့ပေါ့နော်အဲဒါကြောင့်မလို့ခုနကပြောတဲ့ Smoljokov ကလည်းကိုယ့်ကိုယ်ကိုတက်ပြီးတယ် Ivan ကလည်းပဲသူတို့လက်မခံနိုင်တဲ့ရှင်းသွားတာမျိုးဖြစ်တာပေါ့နော်ဟုတ်ပါ So that was rough ideas about the story. So let us turn to what kind of issues this case would raise to the educators. Over. အဲ့တော့စဉ်းစားကြည့်ရအောင် Smoljokov ရဲ့ပေါ့နော်ဝတ္ထုကနေပြီးတော့ပညာရှင်တွေမှာပြောချင်တယ်ဘာဖြစ်စရာဘာ issues တွေကိုသင်ပြလိုက်ပြီလေဟုတ်ပါ So here I'd like to talk about the 3 points. The first one is how brainwash takes place, and then second, educational polyphony, and then third one is the criticality of listening with a realist mind. Over. အဲ့တော့ကျွန်တော်ကပေါ့နော်ဒီ Smoljokov နဲ့ပတ်သက်ပြီးတော့ဘာတွေသင်ခန်းစာရလိုက်တယ်လဲဆိုပညာရေးနဲ့ပတ်သက်တဲ့ဘာတွေသင်ခန်းစာရလဲဆိုအချက် 3 ချက်နဲ့ကျွန်တော်ပြောချင်တယ်နံပါတ် 1 ချက်က brainwash ပေါ့နော်လူတွေကိုအုံနောက်မှိုင်းတိုက်တာဘယ်လိုလုပ်တယ်လဲဆိုတာရယ်နောက်တစ်ခုကပညာရေးမှာမတူတဲ့ပေါ့နော်မတူတဲ့အတန်တွေဘယ်လိုဖတ်ပေါ်လာကိုဘယ်လိုမျိုးနားထောင်တယ်လဲစဉ်းစားမလဲဆိုတာရယ်နောက်ပြီးတော့ပေချာပေါ့နော်တကယ်ကိုလက်တွေ့ကြတဲ့စိတ်နဲ့တေချာလေးဝေဖန်ပြီးတော့နားထောင်တတ်တဲ့အကျင့်ဆိုတာဘာလဲဆိုတာကိုအဲ့ဒီ 3 ချက်ကိုပြောတော့မှဖြစ်တယ်အဲ့တော့ပြန်အချုပ်ပြောနေလို့ဆိုရင်ဒီ brainwash ပေါ့နော်အုံနောက် mind brain ဆိုတာပါလေပညာရေးမှာရှိတဲ့မတူတဲ့အတန်တွေကိုဘယ်လိုမျိုးနားထောင်တယ်လဲ
ပြီးတော့နောက်ထောင်တဲ့အခါမှာ critical ကြကြအောင်နော်အပဲကိုဝေဖန်သုံးသပ်တဲ့နောက်ထောင်တက်တဲ့တကယ်လက်တွေ့ဆန်တဲ့ mindset ဘယ်လိုရှိရမလဲဆိုတော့တက်ပြီးတော့ကျွန်တော်ဆွေးနွေးသွားမှာဖြစ်ပါတယ်ဟုတ်ပါ Right. So let us turn to the how brainwashing took place. So Smeljakov was really oppressed, alienated, and marginalized. And then he didn't have any moments to, or at least he felt he could satisfy himself. Therefore, and also there was a huge risk for him to potentially go for either one of the extremes, as I explained, as a contemplative. Over. အဲ့တော့ small Jacob brainwash ဘယ်လိုဖြစ်တယ်လဲဆိုတာပြောပြမယ်နော်ပြောကြည့်မယ်ပြောမယ်အဲ့တော့ small Jacob ပေါ့နော် small Jacob ကဘယ်လိုမျိုးလဲဖိနှိပ်ခံရတယ်အနှိမ်ခံရတယ်အပယ်ခံရတယ်အဖယ်ခံရတဲ့ဒီတရားဖြစ်တယ်ပေါ့နော်အဲ့တော့အဲ့လိုမျိုးသူများတွေရဲ့အဖယ်ခံအနှိမ်ခံဘဝမှာသူ့ကိုယ်သူကျင်းနေအောင်ဘယ်လိုလုပ်တယ်လဲဆိုတော့သူ့မှာပေါ့နော်ကျင်းနေသူ့ကိုယ်သူကျင်းနေစရာတစ်ခုမှလည်းမရှိဘူးပေါ့နော်ဒါကြောင့်မလို့သူ့ရဲ့မတည်တဲ့ချက်တွေကတဖြည်းဖြည်းနဲ့ပေါက်ဖွာလာပြီးတော့သူ့ရဲ့စင်ကျင်တုံတရားမှာလာပြီးတော့အစွန်းရောက်စေတာတွေဖြစ်တယ်ပေါ့နော်ဟုတ်ပါ So in other words, if I put simpler, he was full of anger, he was full of dissatisfaction, he was full of the let's say unhappiness in his mind. Over. အလွယ်ပြောရမယ်ဆိုရင်စမချက်ကော့ကပေါ့နော်ဒေါသတွေနဲ့ပုံတယ်ပေါ့သူ့ကိုဖယ်ထားဖိနှိပ်ထားနှိမ်ထားတာဖြစ်တဲ့ကြောင့်သူကအပေခံဖြစ်တဲ့ကြောင့်သူကဒေါသထွက်တယ်သူ့ကိုယ်သူလည်းမကျေနပ်ဘူးပျော်လည်းမပျော်ဘူးအဲ့ဒါတွေအားလုံးကစုပြုံပြီးတော့ပေါ့နော်ဖြစ်လာတယ်ဒီလိုနဲ့စုပုံလာတယ်စုပုံလာပြီးတော့သူ့ကိုအဲ့ဒါတွေကတော့ဒေါသထွက်စေတယ်အဲ့ဒါဟုတ်ပါ This is a very typical situation of the first step of brainwashing or radicalization, as argued by the Professor Sabik El Reyes. Over. ဒါကပေါ့နော် Professor Sabik El Reyes က2021မှာပြောပုံရဆိုရင်ဒါတွေကဖြစ်လေဖြစ်တာရှိတယ်မြင်တွေ့နေကြဖြစ်တဲ့လူတွေကို brainwash လုပ်ပြီးပယ်စနစ်တကျပယ်နည်းတွေဖြစ်တယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့အလွယ်ပြောမယ်ဆိုရင်စမချက်ကော့ကိုဖိနှိပ်ထားတယ်နှိပ်ချဆက်ဆံတယ်ပယ်ထားတာတွေအားလုံးဒီဒါတွေကလူတစ်ယောက်ကိုအနှိမ်ခံဘဝအပယ်ခံဘဝဖြစ်အောင်လုပ်လေလုပ်ထားရှိတဲ့အကျင့်တွေပဲဆိုတာမျိုးတာလုပ်ထားရှိတဲ့အကျင့်တွေရဲ့ပထမဆုံးခြေလှမ်းပဲဖြစ်တယ်လို့ Professor Sabik El Reyes ကပြောခဲ့ပါတယ်ဟုတ်ပါ So Sabik El Reyes are named as educational displacement radicalization theory. Over. Professor Sabik El Reyes ကပညာရေးမှာဖယ်လိုက်တယ်ဆိုတာပေါ့နော် radicalization ဆိုတော့ပညာရေးမှာ project ဆက်ဆံတယ်လူတွေကိုဖယ်ခြင်းဆက်ဆံတယ်ဆိုတဲ့ theory ကိုရှင်းပြခဲ့ပါတယ်ဟုတ်ပါ She really provided a little further more detailed steps, but if I simplify the structure, something like this. First, educational displacement takes place. That is the lack of sense of belonging, recognition, or engagement in the classroom. Over. အဲ့တော့ Professor Sabik ကပေါ့နော်ဒီမျိုးသမီးကဒီဆရာမကဘာပြောခဲ့တယ်လဲဆိုရင်ပညာရေးမှာလူကိုပေါ့နော်ဖယ်ချင်တာနဲ့ပတ်သက်တဲ့ theory ပြောခဲ့တယ်အဲ့တော့ပညာရေးမှာလူကိုဖယ်ချင်တယ်ဆိုတာဟာကဘာကိုဖြစ်စေလဲဆိုရင်နံပါတ်1ချက်အနေနဲ့ပေါ့နော်ဒီအစာသင်ခန်းနဲ့ပတ်သက်ပြီးတော့ပေါ့ lack of belonging လို့ခေါ်တယ်ငါဒီစားနဲ့ဒီတန်းကငါနဲ့မဆိုင်ဘူးဒီကျောင်းကငါနဲ့မဆိုင်ဘူးဆိုတဲ့အဖြစ်တွေပေါ့နော်အတိမဲ့အပြည့်မခံရတာတွေဒီအတန်းထဲမှာမပါခြင်းဘူးဆိုတဲ့စိတ်တွေကိုဖြစ်တယ်ဟာဒီပါလဲဆိုတော့ပညာရေးမှာဖယ်ရှားခံရတဲ့ဒီလိုဖြစ်လို့ရှိတာဖြစ်ပါတယ်ဟုတ်ပါ So in other words, students can't be happy, they are always bored, they are doing the works not for themselves but for others, like a parents or teachers or their recognition against them, but they are likely to fail, so they can't engage themselves with the tasks or activities in the classroom. Over. အဲ့တော့ဒီကျောင်းသားတွေကပေါ့နော်ဘာဖြစ်တယ်လဲဆိုတော့မပြောဘူးပြင်းနေသူတို့ရဲ့ဘဝတွေကသူတို့ရဲ့လူရင်းနဲ့မပြည့်စုံတဲ့မိဘတွေခိုင်းတာဆရာမတွေခိုင်းတာတွေတော့ဒီကြောင့်သူတို့ကဒီပညာရေးမှာစိတ်ဝင်စားတယ်ပေါ့နော်စာသင်ခန်းမှာလည်းစိတ်ဝင်စားဘူးအဲ့တော့ဘာဖြစ်လာလဲဆိုတော့သင်ကြားရေးမှာဘာဖြစ်လဲဆိုတော့ fail ဖြစ်တယ်ပေါ့နော်ရှုံးလာတာဖြစ်လာတယ်သင်ကြားရေးမှာကြာရှုံးမှုတွေဖြစ်လာတယ်အဲ့လိုနည်းနဲ့သူကမပြောလို့ဆိုတော့တန်ပြန်တယ်ပေါ့နော်ဟုတ်ပါ So those who are
not happy about the classrooms and then school lives are likely to hang around together. So this is a collective grievance stage. So they share the narratives of the victimhood. Over. အဲ့တော့ဒီပညာရေးမှာပေါ့နော်မပြောတဲ့ကလေးတွေကအခုဖြစ်သွားလဲဆိုတော့အပြင်ရောက်သွားတာပေါ့နော်အပြင်ရောက်သွားတယ်သူတို့ဟာမလုံနေရင်ဒါရဲ့တားဆောင်ဖြစ်သွားတာပေါ့နော်ဟုတ်ပါ With their mentors in the radicalization group, terrorist group, or extreme groups. So eventually they will start to transform their identity, coming closer to the ones held by those groups. Over. အဲ့တော့တဖြည်းဖြည်းနဲ့ဖယ်ထုတ်ခံရရင်းနဲ့သူတို့နဲ့တူတူရေးစီရောက်သွားတယ်ပေါ့နော်။ဆိုတော့တဲ့ခါမှာသူတို့အဖွဲ့အဲ့ရောက်သွားတဲ့ဘေးဖက်အဖွဲ့ထဲမှာနေလို့ရအောင်သူတို့ကိုသူတို့ပုံစံတွေပြောင်းပြလိုက်တယ်။တဖြည်းနဲ့သူတို့ရဲ့ပုံစံတွေကပြောင်းလာ။ဟုတ်ပါ Then eventually they start to self-exclude themselves from the mainstream, like a classroom, schools, or even their families. Over. ဖြည်းဖြည်းနဲ့သူတို့ကပေါ့နော်သူတို့ရဲ့ mainstream ဖြစ်တယ်ပေါ့နော်သူတို့ရဲ့စာသင်ခန်းသူတို့ရဲ့မိသားစုအိမ်ကမှတစ်ဆင့်တစ်ပြေးနဲ့သူတို့ကိုသူဖယ်လာတယ်ရှောင်လာတယ်ပေါ့နော်ကျောင်းကနေလည်းရှောင်လာတယ်မိသားစုနဲ့ဒီကိုလည်းရှောင်လာတယ်ရှောင်လာတယ် over. Then eventually once they transform their identity as a part of the group, they start to explore the possibility to be militant. Over. တို့ကဘာလုပ်လာလဲဆိုတော့တဖြည်းဖြည်းနဲ့ပေါ့နော်ဘာဖြစ်လာလဲဆိုတော့သူများတကပေါ့နော်သူတို့ကတီးတန့်ဖြစ်လာသူတို့ဒီအဖွဲ့ကနေတော့ဖဲလာရင်းနဲ့သူတို့ရဲ့ကိုယ်ပိုင်ဘဝလေးကိုဘယ်လိုထိန်းချုပ်ရင်ကောင်းမလဲသူများတွေကိုဘယ်လိုထိန်းချုပ်ရင်ကောင်းမလဲဆိုတဲ့ပုံစံတွေကိုစဉ်းစားလာတယ်ပေါ့နော်ဟုတ်ပါ So if you imagine or if you remember your classroom, isn't there any students who is not happy about the school, classroom, teachers, other students? Over. အဲ့တော့မင်းပတ်ဝန်းကျင်မှာလည်းပဲပေါ့နော်မြင်ဘူးလားပေါ့အဲ့တော့သူ့ကိုကျောင်းနဲ့ပတ်သက်ပြီးတော့ကိုကျောင်းစာသင်ခန်းထဲကနေပြီးတော့ဖယ်လာတယ်ရှောင်လာတယ်ကျောင်းကနေပြီးတော့ရှောင်ကျင်လာတဲ့ဒီမျိုးတွေကိုမြင်ဘူးလားပေါ့နော်ဟုတ်ပါ If there is no opportunity for them to be listened to, if there is no opportunity for them to express their emotions about unhappiness, what would happen? Eventually, those students are taken care of by somebody else who are not necessarily preferable outside the school. Over. Yes. အဲ့တော့တင်းတို့ပတ်ဝန်းကျင်မှာလည်းပေါ့နော်ကိုယ့်ရဲ့ကျောင်းမှာတစ်စင်းဒီပြည့်နဲ့ဖယ်ကျင်လာတဲ့ရှောင်လာတဲ့ကလေးတွေတွေ့ပြီလားပေါ့နော်အဲ့ဒီကလေးတွေကတော့ပြန်ပြီးတော့စဉ်းစားကြည့်မယ်ဆိုတော့အဲ့ကလေးတွေကိုတော့နားထောင်မဲ့ဒီမှမရှိဘူးလားအဲ့ကလေးတွေကတော့သူတို့ပေါ့နော်သူတို့ဘာဖြစ်ချင်လဲဆိုတာကိုပြောပြဖို့အခွင့်အရေးမရှိလားပေါ့အဲ့တော့ဆိုတာကကိုကျောင်းစာသင်ခန်းကမှတစ်စင်းကျောင်းကမှတစ်စင်းမိဘတွေစီကမှတစ်စင်းရှောင်ကျင်လာတဲ့ကလေးတွေဆိုတာဒီသူတို့ပြောတဲ့စကားကိုဘယ်သူမှနားမထောင်လို့ဖြစ်နေတယ်သူတို့ဘာဖြစ်ချင်လဲဆိုတာကိုပေါ်ပြခွင့်မရှိဘူးလို့ဖြစ်တယ်အဲ့လိုဖြစ်ရင်းနဲ့ရှောင်ရင်းနဲ့ဘာဖြစ်လာလဲဆိုတော့ကိုသူနဲ့သက်ဆိုင်တဲ့အုပ်စုကနေရရှောင်လိုက်ပြီးတော့သူနဲ့မသက်ဆိုင်တဲ့ကျောင်းပြင်ပါပေါ့နော်ပညာရေးနဲ့မသက်ဆိုင်တဲ့မတင်တော်တဲ့ဒီလိုနဲ့သူတို့ဟာသွားပေါင်းပြီးလာတယ်ဟုတ်ပါ In Japanese case, I remember one group, Yakuza, or Japanese mafia. They are the good listeners of the sorrow, anger of the youngsters. And then those youngsters would have the opportunity for the first time for their voices to be heard. So eventually they start to feel really positive about those mafia groups. They start to be willing to be part of it. And then once they are in, they are used for the benefits and profits of the mafia group. Over. အဲ့တော့ဂျပန်မှာဆိုရင်အဲ့လို case တွေရှိတယ်ပေါ့နော်အဲ့ဒါဘာနဲ့ပြီးလဲဆိုတော့ယာကူဇာပေါ့နော်ယာကူဇာလို့ပြောတယ်ပြောမယ်ဆိုရင်မာဖီးယားဂိုင်းတွေပေါ့နော်အဲ့တော့လူဆိုးဂိုင်းတွေပေါ့အဲ့တော့လူငယ်တွေရဲ့ဘဝပေါ့နော်အဲ့လူငယ်ပိုင်းဖြစ်လာပြီဆိုရင်မာဖီးယားတွေကပေါ့နော်မာဖီးယားတွေယာကူဇာတွေမှာကတခုအကျဉ်းရှိတယ်အဲ့ဒါဘာလဲဆိုတော့သူတို့က good listener ဖြစ်တယ်ပေါ့နော်လူငယ်တွေကကျောင်းမှာအိမ်မှာ
ပြောတာသူတို့ပြောတာကိုသူတို့အကြောင်းကအိမ်ကနားမထောင်အဲ့တော့သူတို့ပြောချင်တာလေးတွေရှိတယ်အဲ့ဒါကိုဂျာဗီဇာတွေကနားထောင်ပြီးတယ်ဟောဂျာဗီဇာတွေမှာဖီးယားတွေကနားထောင်ပြီးတော့အဲ့မှာဘာဖြစ်လာလဲဆိုတော့ဒီကျောင်းသားလေးတွေကအော်ငါတို့ကိုနားထောင်ပြီးတယ်ငါတို့ကိုပြီးဆိုင်တဲ့လူတွေရှိတာလားဆိုပြီးတော့ပေါ့နော်ဂျာဗီဇာခိုင်းတွေကိုငါတို့ကဒီအဖွဲ့နဲ့ငါတို့နဲ့ဆက်ဆိုင်ရဲဆိုပြီးဂျာဗီဇာတွေရောက်လာတယ်ပေါ့နော်ကြောက်လိုက်ကြောက်ပြီးတော့ဂျာဗီဇာတွေရဲ့မပါစေဖြစ်ပြီးတော့သူတို့ခိုင်းလာခံရပါတယ်နော် Then turning to our Smeljakov, exactly same structure. Over. Sorry, I can't catch your. Huh? I can't catch your words. Okay, so turning to our Smeljakov, it's exactly same situation, same context, or same structure. Yeah. Yeah. ဆိုလိုတာကကျွန်တော်တို့ရဲ့ပေါ့နော် face ဖြစ်တဲ့စမောချက်ကောနဲ့ဒီလိုပေါ့နော်စမောချက်ကောမှာလည်းသူ့ရဲ့ public ကသူ့ကိုလက်မခံဘူးလက်မခံတဲ့ဒီလိုနဲ့သူ့ကိုလက်ခံတာကဒီလိုဆိုတော့ even ဆိုတော့ even စီကြတယ်လေ even ရဲ့လက်သုံး even ရဲ့လက်ခံတဲ့ဖြစ်သွားပြီပေါ့နော် Right. So turning to the Smeljakov, originally he's from very difficult circumstances, growing a tragic tension. And so this is sort of why he was trapped with the ideology held by or advocated by Ivan. Over. အဲ့တော့ပြောမယ်ဆိုရင်တော့စမောချက်ကောဆိုလည်းအဲ့လိုပဲငယ်တုန်းကငယ်လေးကပေါ့နော်သူကတနာဖို့ကောင်းတယ်သူများတွေရဲ့ဖယ်ချင်းချင်းရှောင်ချင်းချင်းအဲ့ပေါ့နော်ပေါင်ပြောင်ချင်းကိုခံရတယ်ပေါ့နော်အဲ့လိုခံရရင်ပဲသူကလူတွေစီကနေပြီးတော့ပေါ့နော်ပြေထလာတဲ့နောက်မှာ event စီရောက်သွားတယ် event အဲ့မှာ event ပြောတဲ့စကားတွေနားထောင်ပြီးတော့ event ရဲ့လက်ခံချက်ဖြစ်သွားတာဖြစ်တယ်ပေါ့နော်ဟုတ်ကဲ့ However, he also not necessarily explicitly telling, but he knew that there are some good people surrounding him. Well, this statement was given after the murder, but it shows that he somehow recognized the existence of those good people with the good hearts. Nevertheless, important thing for us is to understand and to be alerted about him replacing the warmth of good people with radical man-god ideology. So such hampering, devastating, risky ideas can replace those warmth and good hearts of the good people in the mainstream. Over. Yes, I will. Please wait for a minute. Because it's too rainy, I can't hear you. Okay. Yeah, I can translate it. အဲ့တော့ပေါ့နော် alright တကယ်တမ်းပြောရမယ်ဆိုရင်နော်တကယ်ပြောရမယ်ဆိုရင်စမောချက်ကောဘေးနားမှာလဲပေါ့နော်စမောချက်ကောကသတိထားပြီးမှာပဲသူ့ဘေးနားမှာလည်းမိကောင်းတွေရှိတယ်ဆိုတာဒီသတိထားပြီးပေါ့နော်မိကောင်းတွေရှိမှန်းသူသိတယ်ဒါပေမဲ့လည်းပဲဒါပေမဲ့လည်းသူကသူ့ရဲ့ပေါ့နော်သူ့ရဲ့ idea တွေသူ့ရဲ့ voice တွေကိုပြောခွင့်မရဘူးဒါအပြင် event ကဝင်လာတဲ့ခါမှာသူကသူ့ဘေးနားမှာမိကောင်းတွေရှိတယ်လည်းပဲအဲ့ဒါကိုသူက brain wash လုပ်လဲဆိုတော့ event ကပေါ့နော်ဒါတွေကဖျားသခင်နဲ့ဆိုင်ပါလားလူရဲ့လောက်ဆောင်နဲ့ဆိုင်ပါလားဆိုတော့ ideology တွေထည့်ခံလိုက်ရတယ်ပေါ့နော်ဒါကြောင့်မလို့သူ့ရဲ့စမချက်ကောကသူ့ရဲ့ပုံရင်းချင်းမှာလူကောင်းတွေရှိတယ်လည်းပဲလူကောင်းတွေရဲ့တကယ်ကောင်းတဲ့အလေးအကျင့်တွေတကယ်ကောင်းတဲ့ခံစားချက်တွေကိုမရလိုက်သေးနဲ့ event ရဲ့ပေါ့နော် man-god ideology သိသိနာကိုခံရရတယ်ဟုတ်ပါ So Smeljakov holding the ideas in his contemplation unconsciously. So that means the potential accumulation of the ideas. What if a strong idea captures his mind, and if he recursively keeps thinking about it as a solution to his lifelong problem? Likewise, brainwashing ideas may dominate the people's minds, especially those who are from the socio-economically or socio-politically challenging contexts, recursively. And this is really powerful capturing of their minds. Over. အဲ့တော့ပေါ့နော်စမောချက်ကောကနေပြီးတော့စမောချက်ကောမှာလည်းပေါ့နော်ဘာဖြစ်လာလဲဆိုတော့သူ့ရဲ့မကျေနပ်ချက်တွေပေါ့နော်စင်ကြယ်တရားတွေမသိသားလည်းမလို့နေတာတကယ်ကြီးနဲ့ရေးခင်းနဲ့စီကြီးလာပြီးတော့အဲ့ဒါကသူ့ကိုပေါ့နော်မကောင်းတဲ့အမှုကိုတိုးပို့လိုက်တဲ့သဘောဖြစ်တာပေါ့နော်သူရှိမှာ idea တွေရှိတယ်
idea ရှိရဆိုတာဆိုတာကသူ့ကိုလူတွေကလည်းနှိမ်ထားတယ်ဒီတခြားထဲမှာevent ကလည်းသူ့ကိုမြောက်ပေးတယ်ပေါ့နော်ဝါဒမိုင်းတိုက်တယ်တိုင်ရင်လည်းသူ့စိတ်တစ်ခုစီမှာ idea တွေထွက်လာတယ်နော်အဲ့ idea ဘာလဲဆိုရင်ဒီသူ့ရဲ့ပေါ့နော်အခုလောလောဆယ်ဖြစ်နေတဲ့လက်ရှိပေါ့နော်သူ့တောက်လျှောက်ကလူကနှိမ်နေဖယ်ကျင်ထားတယ်ဆိုတဲ့ပြဿနာကိုပေါ့နော်ဒီဘလို့ရှင်းတောင်းလဲပေါ့ဘလို့ရှင်းတောင်းလဲဆိုတော့အဲ့ဒါကပေါ့နော်ကျွန်တော်ကသူ့ကိုကြောင့်ဖြစ်တယ်ဆိုရင်သူ့ကိုရှင်းလိုက်ပြတ်ပြီလားပေါ့နော်အဲ့ဒါမျိုးဒီရှင်းသားတယ်ဒါကြောင့်မလို့အလွယ်ပြန်ပြီးတော့ပြောရမယ်ဆိုရင် brain wash လုပ်တယ်ပေါ့နော်ဒီတယောက်ကိုမှိုင်းတိုက်တယ်ဆိုတာဘာလဲဆိုတော့တစ်ဖြည်းဖြည်းနဲ့သူ့ရဲ့စိတ်ထဲမှာဒီအချက်ကြီးမှန်တယ်လို့ထင်လာအောင်တစ်ခါပြောသွားစီကြီးလာရင်လည်းအမှားကြီးရလည်းအမှန်ဖြစ်လာပြီးတော့အဲ့ဒီအမှားကိုအမှန်ဖြစ်ပြီးတော့တကယ်လုပ်လိုက်တာမျိုးလည်းဖြစ်နိုင်တယ်နော်ဒီတော့ Yes. Sorry. Thank you. And then, all right. Then I'd like to take one more step. How about the perspectives of the brainwashers, those who brainwash the guinea pigs? In this case, Ivan, over. ကျွန်တော်ကဘာတစ်ခုဖတ်ပြောချင်တယ်အဲ့ဒါကဘာနဲ့ပတ်သက်တာလဲဆိုတော့ brainwasher ပေါ့နော်ဝါဒမိုင်းတိုက်တဲ့ဒီမှာတော့ဘလို့အမြင်လို့ရှိတယ်ဆိုတာကျွန်တော်ပြောချင်ပါတယ်အဲ့တော့ဒီ case မှာတော့ဝါဒမိုင်းတိုက်တဲ့ဒီကဘာလို့လဲဆိုတော့ Ivan ဖြစ်တယ်အဲ့တော့ Ivan အကြောင်းကိုပြောချင်ပါတယ်ဒီပါ Ivan considered Smeljakov as always lower than him, like a serfdom. And then, if I try to generalize, those mentors in the criminal groups or radical groups are likely to use their disciples for their own aims. So they are simply tools, not humans. They never think about the benefits of those guinea pigs. They use those guinea pigs for their own benefits and profits. Over. အဲ့တော့ event ကလည်းပဲပေါ့နော်ဝါဒမိုင်းတဲ့ event ကကျွန်တော်ကြောက်ကိုသူ့ရဲ့ကျေးကျွန်တယောက်ကိုထားတယ်ပေါ့နော်ကျေးကျွန်တယောက်ကိုထားတယ်အဲ့တော့ဒီလိုပေါ့နော်အဲ့လိုဝါဒမိုင်းတိုက်တဲ့ဒီမှာဘာတွေ့ရလဲဆိုရင်သူတို့ရဲ့နောက်လိုက်နေသားတွေကိုသူတို့ရဲ့အကျိုးအတွက်ကိုသုံးလို့ရှိတယ်သူတို့ကိုလူလို့မဆက်ဆံဘူးသူတို့ဟာပေါ့နော်သူတို့ရဲ့ကျေးကျွန်တွေသူတို့ရဲ့နောက်လိုက်တွေကသူတို့ရဲ့အသုံးချခံပစ္စည်းလို့ပဲသူတို့ကမြင်တယ်သူတို့ကိုလူလို့မဆက်ဆံဘူးသူတို့ကိုဒီပေါ့နော်မိုင်းတိုက်တဲ့ဒီတွေကလူတွေကိုပေါ့နော်သူတို့ရဲ့နောက်လိုက်နေတာတွေကိုသူတို့ရဲ့အကျိုးအတွက်ပဲသုံးတာဖြစ်တယ်အဲ့လိုပဲ event နဲ့ Smeljakov ဖြစ်မှာလည်းပဲ event က Smeljakov ကိုသူ့ရဲ့ရှင်လို့သူ့ရဲ့အစမ်းတက်ခံပစ္စည်းတစ်ခုလိုပဲလက်ကင်တဲ့တစ်ခုလိုပဲထားလာဖြစ်တယ်ဒီနော် So this shows a huge contrast with good people. Good people always treat the victim as the same human being. Likewise, Grigory, Marfa, and Alyosha, they treated Smeljakov as a human, same human beings. Over. အဲ့တော့ပေါ့နော်ဒါကဘာနဲ့လုံးဝဆက်ကျင်ဖြစ်တာလဲဆိုတော့ဒီကောင်းတွေရဲ့လုံးဝဆက်ကျင်တယ်နော်ဒီကောင်းတွေကကြတော့ brainwash တမားတွေမဟုတ်ဘူးပေါ့နော်ဒီကောင်းတွေကတမားကြတော့လူလို့မြင်တယ်ဥပမာဆိုရင်စမောတက်ပေါ့ဘူးလဲပေါ့နော်ဗာလဲနာကသူ့ကိုမူးကြတဲ့မိခင်တွေအဲဒီကမာဖာတို့ဒီလိုရှာလို့ဆိုရင်ပေါ့နော်စမောတက်ပေါ့ဘူးလူလိုပဲဆက်ဆံတယ်အဲ့ဒါက event နဲ့လုံးဝပတ်သက်ချက်ဖြစ်တယ်ပေါ့နော်တော့ပြန်ချက်ပြောမယ်ဆိုရင်brainwash လုပ်တဲ့ဒီတွေကဝါဒမိုင်းတက်တဲ့ဒီတွေကသူတို့ရဲ့နောက်လိုက်နေတာတွေကိုလက်ကင်တဲ့ကိုပြောထားတယ်သူတို့ရဲ့အရှိအတွက်သုံးတယ်ဒါပေမဲ့ဒီကောင်းတွေကကြတော့သူတို့နဲ့သူတို့နဲ့လိုက်ပြီးရှိတယ်ပေါ့နော်သူတို့ရဲ့နောက်လိုက်နေတာတွေကိုဒီလိုဆက်ဆံတာဖြစ်ပါတယ်ဟုတ်ပါ So how about educators? Which one should we choose? Over. အဲ့တော့ပညာရေးရလူတွေကရောဘာဘယ်တစ်ခုကိုသုံးနေတာလဲပေါ့နော် brainwash လား coaching လား Right. Thank you. So good people, as I mentioned earlier, they considered everyone as protagonist. It's like a polyphony. Polyphony is originally a genre of classical music without having a distinction between the main and accompaniments, which means in polyphony, each voice would be treated equally. Over. ပညာရေးမှာကပေါ့နော်မတူတဲ့အတန်တွေအစုံပေါင်းဘယ်လိုလုပ်လဲအဲ့တော့လည်းပြောမယ်ဆိုရင်ဒီကောင်းတွေဟာပေါ့နော်အဲ့တော့ဥ
那需要 flag 嘅嘢需要 flag မှာကကြတော့ဝါဒမိုင်းတက်တဲ့ဒီကသူတို့ရဲ့နောက်လိုက်နေကြတယ်လက်တိုင်ထုတ်ဖြစ်သုံးတယ်သူတို့ရဲ့အသေးတစ်ပွားတယ်ဒါပေမဲ့ပညာရေးသမားတွေကလည်းဘာဖြစ်လဲဆိုတော့လူတိုင်းဟာဆက်ဆောင်ဖြစ်တယ်ဆိုတာမြင်နေတော့နော်အဲ့ဒါကဘာနဲ့ဆက်ဆက်လဲဆိုတော့ polyphony လို့ခေါ်တယ်အဲ့ဒါဘာလဲဆိုတော့ပုံမှန်ပြလို့ရတယ်ဒီပုံဆက်ဆောင်ပေါ့နော်လူတိုင်းဟာဆက်ဆောင်ဖြစ်တယ်ဒီတိုင်းဘောနော်ခန္ဓာဝင်မျိုးစစ်တွေလားခန္ဓာဝင်မျိုးစစ်ကိုဒမနာကြည့်လို့ရတယ်ပေါ့နော်ဒီတိုင်းဟာခန္ဓာဝင်မျိုးစစ်ထဲမှာပါတယ်ပေါ့နော်တန်ဆုံဒီဝိုင်းထဲမှာပါတဲ့နောက်ခံဟာမိုနီတိုက်တဲ့လူတွေရောအရှိရတချင်းဆိုတဲ့လူရောပြန်ပြီးတဲ့လူရောအားလုံးကအတန်မျိုးစုံရှိတယ်ဒါပေမဲ့အားလုံးကိုဆက်ဆောင်ပြီးသဘောထားပြီးတော့အားလုံးရဲ့အတန်ကိုပါဝင်အောင်ပြုတ်ပေါ်လို့ရှိတယ်ပေါ့နော်ပြုတ်ပေါ်လို့ရှိတယ်အားလုံးရဲ့အတန်ကိုဒဏ်နဲ့ထားပြီးတော့သက်ဆိုင်လို့ရှိပါတယ်အဲ့တော့ဒီနေရာမှာဘယ်သူကဆက်ဆောင်ဘယ်သူကနောက်လိုက်ဆိုတာမျိုးရှိဘူး educational poly ဆိုတာဒီပညာရေးမှာဒီပိုင်းအားလုံးဟာဉာဏ်ဖြစ်တယ်ဆိုတာမျိုးကိုလက်ခံတဲ့လာတာဖြစ်ပါတယ်ဟုတ်ပါ So there is one Russian critic, literal critic, whose name is Bafting, developed the concept of polyphony. So like this music genre, so each one of the character has their autonomous voices, and even they can go against the voice of narrator who controls the story. Over. တော့ဒီ polyphony ဆိုတဲ့စကားကပေါ့နော် Russian ပညာရှင် Bakhtin ကနေပြီးတော့သုံးခဲ့တဲ့စပြီးတော့သုံးခဲ့တဲ့စကားဖြစ်တယ်။ polyphony ဆိုတာဘာလဲဆိုတော့ဖွဲ့ထဲမှာပါတဲ့ဒီတိုင်းဟာသူတို့ရဲ့ကိုယ်ပိုင်အတန်ရှိတယ်။အဲ့ဒီကိုယ်ပိုင်အတန်ကိုပေါ့နော် narrative လုပ်တဲ့လူကမလွမ်းမို့ပါဘူးပေါ့နော်။သူတို့ရဲ့အတန်ကိုတစ်ဆင့်ပြန်ပြောတဲ့လူကတကယ်မပြောပါဘူးပေါ့နော်။အားလုံးကဒီတိုင်းမှာကိုယ်ပိုင်အတန်ကိုရှိကြတယ်။သူတို့ကိုဘယ်သူမှလွှမ်းမိုးဖြစ်တဲ့မျိုးမရှိဘူးဆိုတာပြောတာဖြစ်တယ်ဟုတ်ပါ Okay, so now I'd like to claim for the polyphony in educational institutions. In other words, I named as the educational polyphony. That is, to respect, appreciate, and dialogue with everyone in educational institutions. Over. Yes. ပညာရေး institution ပညာရေးအဖွဲ့အစည်းတွေမှာတော့ polyphony ဆိုတာကိုဘယ်လိုသုံးလဲပေါ့နော်။ပညာရေးအဖွဲ့အစည်းမှာပါတဲ့ဒီလူတယောက်ချင်းစီကို respect ဒီလိုပြောင်းပြီးတော့လေးစားတယ်၊တန်ဖိုးထားတယ်၊ဒီလိုတယောက်ချင်းစီနဲ့စကားပြောရမှာဖြစ်တယ်ပေါ့နော်။အဲ့တော့ဆိုတာကတယောက်ထဲကပတ်သက်တာမဟုတ်ဘူး။ဒီတယောက်ချင်းစီမှာအတန်ရှိတယ်။ဒီတယောက်ချင်းစီကိုလေးစားရမယ်။လေးစားရမယ်။တယောက်ချင်းစီနဲ့စကားပြောနိုင်လို့ပြောဆိုခွင့်ရှိရမယ်လို့ပြောတာဖြစ်တယ်ပေါ့နော်။ဟုတ်ပါ So educational polyphony, in order to practice it, what would be the starting point? The starting point of this is to listen to each one of the students with a vicarious mind of the teacher. We need to invite all of them. So which means we need to understand the pain and sorrow for the care and compassion and empathy. Over. Yes. အဲ့တော့ပညာရေးမှာ polyphony လုပ်တယ်ဆိုတာဖြစ်ဖို့တက်ဆိုဘယ်ကစမလဲဆိုတာပညာရေးမှာဒီပေါင်းစုံရဲ့အတန်ပေါင်းစုံပေါအောင်လုပ်ဖြစ်တဲ့ဆိုနံပါတ်1နဲ့ဘာနဲ့စမလဲဆိုရင်နားထောင်ရမယ်တဲ့။တေချာအာယုံစိုက်ပြီးတော့နားထောင်ရမယ်။သူတို့ကိုလည်းပြောဖို့တက်ကိုဖိတ်ခေါ်ရမယ်ပေါ့နော်။ပညာရေးအဖွဲ့အစည်းမှာပါတဲ့ဒီအားလုံးကိုစကားပြောဆိုခြင်းကိုဖိတ်ခေါ်ပြီးတော့တေချာလေးနားထောင်ရမယ်။နားထောင်ပြီးတော့မှသူတို့မှာဘာတွေခံစားနေရလဲဘာတွေကနာကျင်နေရလဲဆိုတော့သိပြီးတော့ဒီဆိုင်ရမယ်ချစ်ခင်မှုပြရမယ်သိချင်းစာတရားကိုပြရမှာဖြစ်ပါတယ်အဲ့လိုဖြစ်တော့မှပဲပညာရေးမှာဒီမျိုးစုံကသူတို့ရဲ့ရှင်တွေကအတန်ကိုဖြစ်ပေါ်လာမှာဖြစ်ပါတယ်ဟုတ်ပါ So the teacher's responsibility is to create educational polyphony in their practices in the classroom and schools. Over. ဒါကြောင့်မလို့ပညာရေးမှာဖြစ်တဲ့ဆရာတွေရလဲပေါ့နော်ဆရာတွေရဲ့တောင်းကဘာလဲဆိုတော့ပညာရေး polyphony ဆိုတော့ပညာရေးမှာမတူတဲ့အတန်တွေကိုနားထောင်တဲ့အခါမျိုးကိုသူတို့ရဲ့စာသင်ခန်းတွေမှာလုပ်ဆောင်ပေးရမှာဖြစ်ပါတယ်ဟုတ်ပါ Simultaneously, organizing educational polyphony in the practices and in the classrooms is just different
from being a populist or being nice to everyone. It must go beyond that. It's actually a tough act. Over. Yes. အဲ့တော့ပညာရေးဒီဇိုင်းနဲ့ထဲမှာပဲပေါ့နော်ပညာရေးမှာ telephony ဖြစ်ဖို့အတွက်ပေါ့နော်ဘယ်လိုမျိုးလုပ်ရမလဲဆိုရင်ပညာရေးမှာပါတဲ့ဒီအားလုံးရဲ့အတန်ကိုနားထောင်ပြီးပေါ့နော် popular ဆိုတဲ့ဘယ်လိုပြောမလဲသင်ပေါ်ကြောကြားလို့စိတ်မရှိရဘူးပေါ့နော်အားလုံးဟာသူ့အတန်နဲ့သူအားလုံးဟာတယောက်ချင်းစီကအရေးပါတယ်ဆိုတာမျိုးဆိုတာကိုစဉ်းစားမယ်ငါမှဆက်ဆောင်ဖြစ်ချင်တယ်ဆိုတာမျိုးဖြစ်ရအောင်ပေါ့နော်အဲ့လိုမျိုးဖြစ်ပါတယ်ဟုတ်နော် So what is the tough part of the work? The teachers have to be the realist. Simultaneously, they shouldn't lose the trust in contemplative or educationally displaced. So it's a contradictory work again. It is a huge emotional labor because the life with them is always hard. It's really tempting to say, oh, I gave up. But they must not give up. And also they would naturally anticipating that they would have a lot of difficulties. One mentor told me, as a teacher, you should be betrayed for 100 times, but still you have to trust your students. Over. အဲ့တော့ဆရာတယောက်အနေနဲ့စဉ်းစားမယ်ဆိုရင်ပေါ့နော်တော့ educational development ဖြစ်ဖို့အတွက်ဆိုရင်ခက်ခဲတဲ့အပိုင်းကဘာလဲဆိုတော့ကိုတပည့်တွေရေပေါ့နော်ကိုတပည့်တွေအထူးသဖြင့်အပေခံအနေခံရတဲ့ကျောင်းသားကျောင်းသူတွေရဲ့ယုံကြည်မှုမလျော့စီလို့ပေါ့နော်အဲ့တော့ဆိုတော့ကိုယ်ကျောင်းသားကျောင်းသူတွေယုံကြည်လာတဲ့ဒီတယောက်ဖြစ်အောင်လုပ်ပေးရမှာပေါ့နော်အဲ့လိုဖြစ်ဖို့အတွက်ဆိုရင်ကိုယ်မှာပေါ့နော်ဆရာတယောက်အနေနဲ့ခံစားချက်ပေါ့နော်ခံစားချက်လုပ်သမားပြောက်ပဲဖြစ်ပါတယ်အဲ့တော့ဆိုတော့ဆရာဆိုတာခံစားမှုရှိတဲ့ဒီတယောက်ဖြစ်ရမယ်ကိုကျောင်းသားပဲကျောင်းသားကတိုးတက်ပြီးတော့ကျောင်းသားကအပေခံကျောင်းသားကပေါ့နော်ပြောမယ်ဆိုရင်အားငယ်တဲ့လူဖြစ်ပါလေဆိုတာမျိုးကိုဆရာကစဉ်းစားပြီးတော့အားငယ်တဲ့လူရောအားကောင်းတဲ့လူရဲ့ဆရာနားထောင်ရမှာဖြစ်တယ်အဲ့တော့ပြောမယ်ဆိုရင်ဆရာကပေါ့နော်ဆရာကျောင်းသားကျောင်းသူတွေကလက်လျှော့တစ်ခါကြောက်ဖြစ်နိုင်တယ်ပေါ့နော်လူတွေအများကြီးနဲ့ကျောင်းသားကျောင်းသူတွေအများကြီးနဲ့ဆက်ဆံတဲ့အခါမှာဒီအမျိုးမျိုးစိတ်ဖြစ်တဲ့ကြောင့်ခါကြတော့ပေါ့နော်စိတ်ညစ်တယ်ပေါ့နော်အတော်ပါပြီးငါမလုပ်ချင်တော့ပါဘူးဆိုတာမျိုးမျိုးဖြစ်တယ်ပေါ့နော်အဲ့တော့ဆရာတယောက်အနေနဲ့တကယ်တမ်းပေါ့နော်ပညာရေးမှာပါတဲ့ကိုယ်အတန်းမှာရှိတဲ့ကိုယ်နဲ့ဆက်ဆက်တဲ့ကလေးအားလုံးရဲ့ voice ကိုနားထောင်ပြီးတော့ဆိုရင်ရင်ဘတ်ကျရတယ်ပေါ့နော်ဒီချာလေးစိတ်ထဲမှာအာရုံစိုက်ရမယ်ကိုယ်ကလေးတွေကသစ္စာဖောက်တာလည်းဖြစ်နိုင်တယ်ပေါ့နော်ကိုယ်ကလေးတွေအသုံးချတော့တာလည်းဖြစ်နိုင်တယ်ဒါပေမဲ့လည်းပဲပေါ့နော်ဒီခါကျတော့ကလေးကစကားမျိုးတွေပြောရင်းနဲ့ကိုယ်အသုံးချတော့တာလည်းဖြစ်နိုင်တယ်လူအချိန်တရားမကပေါ့နော်အချိန်တရားမကကိုယ်ကလေးတွေကအသုံးချရင်တော့သူတို့ကိုယုံပေးလိုက်တာဟုတ်နော် So such a sort of the subtle balance would be seen in the work and deeds by the Alyosha. Alyosha's remark, especially about Ivan. I'd like to mention about or explain a bit more about what he did and then also what he would be in the next slides. Over. အဲ့တော့ဒီဟာကိုကျွန်တော်နမူနာပြမယ်ဆို Alyosha နဲ့ပြပြပါတော့ just ကျွန်တော်ရဲ့ပေါ့နော်တာဝတ္ထုထဲမှာဆိုလို့ဒီကာတာထဲမှာဆိုလို့ပဲ Alyosha ကပေါ့နော်အဲ့လိုမျိုးပေါ့နော်အချိန်တရားမကသစ္စာဖောက်ခံရတော့လည်းပဲဂျုံရဲဆိုတဲ့ကာတာမျိုးကို Alyosha ကနေပြီးတော့ပေါ့နော် Ivan နဲ့ပတ်သက်ပြီးတော့ပြောတဲ့ remark တစ်ခုပါတယ်ပေါ့နော်အဲ့ဒါကိုကျွန်တော်နောက် slide မှာအသေးစိတ်ပြောပါမယ်ဟုတ်ပါ So, well, if I explain a bit about the Alyosha is a citizen and a monk. And he's a strong believer in God with particularly caring mind. He's a gentle, kind, and listening person, and then loved by everyone. Simultaneously, he's a deep realist. Over. Alyosha ပေါ့နော် Alyosha ကတော့ညီမကပါလေဖွဲ့သား၃ယောက်ရှိတယ်နော်အဲ့ဒီမှာတတိယသားဖြစ်တယ်သူကဘုန်းကြီးလည်းဖြစ်တယ်ပေါ့နော်သူကဘုရားသခင်ကိုအရင်ယုံကြည်တယ်သူ့မှာယူဆိုင်တဲ့စိတ်ကိုလည်းပဲရှိတယ်သူတွေကိုယူဆိုင်ပြီးတယ်သူကနူးညံ့တယ်ကျင်လာတယ်နားထောင်တဲ့သူဖြစ်တယ်လူအလုံးကသူ့ကိုချစ်ကြတယ်ဒါအပြင်သူကလက်တွေ့ဆန်တဲ့သူတစ်ယောက်လည်းဖြစ်ပါမယ်ဟုတ်ပါ And then before Ivan became completely ill and then insane, Alyosha
realized the sort of the critical situation and then remarked to himself. He said, Ivan may either rise up in the light of truth or perish in hate. I repeat this sentence. Either rise up in the light of truth or perish in hate. That means he is not just hopeful. He is ready with the rainy days, that the things wouldn't work well. Well, actually, he would recognize that the risk would be big. So it shows his realistic views towards the situation. Well, hoping that the brother would rise up in the light of truth, which is a wonderful news, wonderful situation, but it wouldn't turn out in that way only. Rather, he may die in hate against all. So he sees both the ends of the extremes. Over. Yes. အဲ့တော့ဒါ event ကပေါ့နော်Hiroshima က event နဲ့ပတ်သက်ပြီးတော့စကားတစ်ခုပြောခဲ့ပြီးပေါ့နော်အဲ့တော့ပြောမယ်ဆိုရင်event ကဗါလဲပြဿနာဖြစ်သွားပြီးတော့မှာပေါ့နော် event ကစိတ်ဆိုးတာတွေစိတ်ညစ်တာတွေဒေါသထွက်တာတွေရှိတယ်ပေါ့နော်ဒေါသထွက်တာတွေရှိတယ်အဲ့တော့ event ရန်နေပေါ့နော်ခက်ခဲရဒုက္ခတွေရှိတယ်အဲ့ခါမှာ Hiroshima က events ကိုဗာပြောလဲဆိုတော့ပေါ့နော်အမှန်တရားနဲ့ဒီပေါ့နော်အလင်းဘက်ကိုရက်ရင်ရက်မဟုတ်ဘူးဆိုရင်အမုန်းတရားတွေလည်းပဲဘင်းဘွားရှုံးသွားလိမ့်မယ်ပေါ့နော်အဲ့ဒါကျွန်တော်ထပ်ပြောပါမယ်တဲ့အမှန်တရားနဲ့ဒီပေါ့နော်အလင်းဘက်ကိုရက်ချင်ရက်ဒါမှမဟုတ်လည်းပဲမင်းဘွားအမုန်းတရားတွေနဲ့ဒီပေါ့နော်ပျောက်ကွယ်တည်ဆုံးသွားလိမ့်မယ်လို့ပြောတယ်ပေါ့နော်ဆိုတော့ကဘာကိုပြောရလဲဆိုတော့ပေါ့နော်ဆိုတော့ဒီ event ကအမားကိုကျူးလွန်ခဲ့ပြီအဲ့အမားတော့ကျွန်မလည်းနေစကားချက်ပဲနော်အမေပြောမယ်ဆိုရင်သူ့အဖေတက်လိုက်တဲ့အမားလေဒီအမားကိုကျူးလွန်ခဲ့ပြီဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ပေါ့နော်ဒါသူ့ဘဝကြီးဆုံးသွားပြီဆိုပြီးတော့သူ့ဘဝဆုံးပြီသူ့ကိုလူရမုန်းကြမယ်ဒါမှမဟုတ်လူတွေအားလုံးကမကောင်းကြဘူးလို့မြင်နေတဲ့အစားပေါ့နော်Hiroshima ကဘာပြောလဲဆိုတော့မျောလင်းချက်ပေါ့နော်မျောလင်းချက်တွေပြောကြတယ်ဒါလည်းဆိုတော့မျောလင်းချက်လည်းထားရမယ်ဒုက္ခတွေလည်းပဲဒုက္ခတွေလည်းပဲ ready ပြရမယ်ပေါ့နော်အဲ့တော့ကဟိုပေါ့နော်သူ့ရဲ့အကိုပေါ့နော်သူ့ရဲ့အကိုပြောခဲ့တယ်ပေါ့နော်အဲ့တော့ပြန်လဲကောင်းမှုတော့ပေါ့နော်အမှန်တရားလေးကိုလက်ခံလိုက်မဟုတ်ဘူးဆိုရင်ပေါ့နော်ဒီအားလုံးကိုမုန်းနေပြီးတော့အမုန်းတရားနဲ့တော့မင်းကအဖူရင်းနဲ့ပေါ့နော်ဘဝကိုပြေးသွားလိုက်တယ်ပေါ့အဲကြောင့်မို့ပြောချင်တာကHiroshima ကပေါ့နော် event ကိုတကယ်လက်တွေ့ဘဝကိုလက်ခံပြီးတော့အမှန်ကိုအမှန်တိုင်းလက်ခံလိုက်အမုန်းနေနဲ့ကွာနေနဲ့ပေါ့နော်အဲ့လိုမျိုးပြီးတော့Hiroshima ကပြောခဲ့တာရှိပါတယ်တဲ့ဒီပါ So what does it mean here? He did not reject a negative or worse scenario, but also he actually tried to work for the best. If we recall the actual situation in the wrong classroom in schools, what kind of things it would be? I'd like to refer to the same person again. He was a principal of the junior high school. And of course, there are some students doing a lot of wrongdoings. In such moments, when he observed, what did he say? Come back before you ruin your life. Come back before you ruin yourself. So he recognizes the really tough situation, and he would anticipate the worst scenario even after keeping doing such wrongdoing. He knows it. He shows it. But he never. Yeah, sorry, may I continue? Yes, please. Okay. What did I say? All right. Okay. So yes. Round doing again. Right. Yeah, sorry. I lost the momentum. So the point here is that he alerted the students about the results, the possible outcome of this keeping wrongdoing.
Yet he never gives up the students either. Come back. It means that I wait you. I wait for you. This is your place. Come back and go with me. So he's trying to do for the best, and he never loses the hope and trust in the students either. With knowing the worst scenario, he tries to do the best for the sake of the life of the students. Over. I hope I make sense. I think so. But it's a long lecture, but let me try. All right. အဲ့တော့ Erosia ကပြောတဲ့စကားကိုပေါ့နော်ပြောမယ်ဆိုရင်သူဘဝမှာပေါ့နော် Erosia က event ကိုပြောတယ်မလား event ကသူ့အဖေကိုတက်လိုက်သူ့ event ကအဖေကိုတက်တာဟုတ်နော်အဖေတက်တာဆိုတော့သူ့အမားတွေကိုသူပြန်တီးပြီးတော့စိတ်တွေညစ်ပြီးတော့ဒုက္ခတွေရောက်နေတာပေါ့နော်နောက်တဲ့အချိန်မှာသူကသူ့ရဲ့ညီကိုသူပြောခဲ့တယ်လေ event ကိုသူကဆုံးပါတယ်တရားချတယ်အဲ့တော့ပေါ့နော်အမှန်တရားကိုလက်ခံလိုက်ပြီးတော့အမုန်းတရားတွေနဲ့အမှန်တရားကိုလက်ခံလိုက်အဲ့ဒါဆိုရင်မင်းတက်တာနဲ့မလို့ဆိုရင်မင်းကအမုန်းတရားတွေနဲ့သူလောင်ပြီးတော့ဒုက္ခရောက်သွားမယ်ဆိုတော့ပြောတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဘာဖြစ်လို့သူအဲ့ဒီစကားတွေပြောလဲဆိုတော့ Erosia ရဲ့ဘဝကိုပြန်ကြည့်မယ်ဆိုရင် Erosia ကိုယ်တိုင်ကနော် Junior High School ရဲ့အကြောင်းကိုဖြစ်တယ်ပေါ့အဲ့တော့ Junior High School ရဲ့အကြောင်းကိုဆိုတော့သူ့ဘဝမှာကျောင်းသားကျောင်းသူတွေရဲ့ပေါ့နော်ဆိုပေဆိုးသွားတာအများကြီးကြုံခဲ့ရမှာပေါ့နော်အဲ့တော့သူ့ရဲ့ကျောင်းသားကျောင်းသူတွေကမှားတာတွေအမှားတွေအများကြီးလုပ်တယ်ဆိုတော့လည်းသူသိတာတဲ့သူဆိုတာသူတပည့်တွေကစိုးတယ်ပေါ့ကွယ်စိုးတယ်အမှားတွေတစ်ခါမှားတာတွေလည်းသိတယ်ဒါပေမဲ့ဆရာကပြောလဲဆိုတော့ပေါ့နော်မင်းတို့အမှားတွေကတော့ဘာလို့ဖြစ်နိုင်လဲဘာလို့ဖြစ်နိုင်လဲဆိုတော့ဆရာကအမြဲတမ်းတရားချတယ်နားချတယ်တိုးတော်လည်းပဲသူ့ရဲ့တပည့်တွေကအမှားတွေလုပ်ဆဲတယ်ဒါပေမဲ့လည်းပဲအဲ့လိုမျိုးအမှားတွေလုပ်တဲ့တပည့်ကိုတော်ပါပြီလေလွတ်ထားလိုက်တော့မယ်လေဆိုပြီးတော့တပည့်ကိုဘယ်တော့မှလက်မလွတ်ခဲ့ဘူးပေါ့နော်တပည့်တွေကစိုးတယ်မသိဘူးနားမလဲဘူးသူ့ရဲ့စေနာလည်းနားမလဲဘူးစိုးတယ်ဆက်ဆိုးသွမ်းနေတယ်သူကရှင်းပြတယ်ဒါပေမဲ့လည်းတပည့်တွေကလက်မခံဘဲနဲ့အမှားတွေထက်ကျူးလွန်တယ်ဒါပေမဲ့လည်းပဲဆရာဒီတပည့်အပေါ်ဘယ်တော့မှလက်မလျှော့ဘူးသူ့တဲ့တပည့်တွေရဲ့တောင်းချိုးအတွက်သူကအမြဲတမ်းပေါ့နော်လမ်းပြတယ်ကမ်ဘက်ပေါ့နော်ပြန်လာခဲ့အမှားတွေရက်လိုက်တော့ပြန်လာခဲ့ငါမင်းကိုစောင့်နေတယ်ငါနဲ့တူသွားကြမယ်ဆိုတာမျိုးလေးသူအမြဲတမ်းပြောတယ်ပေါ့နော်ငါမင်းအတွက်ကိုအကောင်းဆုံးဖြစ်ဖို့လည်းငါလုပ်ပေးမယ်ဆိုတာမျိုးလေးဆရာကwelcome message နဲ့စောင့်တယ်ပေါ့နော်အဲ့ဒီသဘောမျိုးလေးသူကသူ့ရဲ့အကြောင်းမှာလုပ်ခဲ့တာဖြစ်တဲ့ကြောင့်မျိုးသူ့ရဲ့အကိုဖြစ်တဲ့ event ကအမှားကြီးတွေကျူးလွန်လာတာမှပဲသူကနားလဲတယ်ပေါ့နော်အမှားကျူးလွန်တယ်ဆိုလည်းပဲဒါကိုလက်ခံလိုက်ပြီးတော့ပြန်လည်ရှင်းတန်းပို့ထားဖို့လည်းစူးစမ်းပါဆိုတဲ့စကားမျိုးကိုပြောခဲ့တယ်တဲ့ဟုတ်ပါ So the concluding remarks over. တော့ဒီကုန်းချုပ်စကားပြောပါမယ်ရှင်ဟုတ်ပါ Okay, so the aim of this presentation was to discuss human values with reference to characters in Dostoevsky's The Brothers Karamazov. Over. အဲ့တော့ဒီညီကုန်းချုပ်ကတော့ကျွန်တော် presentation ရဲ့ရည်ရွယ်ချက်ဖြစ်တဲ့Dostoevsky ရဲ့ The Brothers Karamazov ပေါ့နော် Karamazov ရဲ့ character နဲ့ပတ်သက်ပြီးတော့လူတံမိုးတွေနဲ့ချိတ်ဆက်ပြီးတော့ presentation ကိုပေးခဲ့တာဖြစ်တယ်ပေါ့နော်ဟုတ်ပါ We particularly referred to the Smeljakov, and he had the calamity at the end of his wrongdoing, the murdering his father. And this is a result of the radicalization of brainwash against himself. And it started from his displacement in his community. Over. Yeah. အဲ့တော့ပြောမယ်ဆိုရင်ပေါ့နော်ဒီဇက်ဆောင်ဖြစ်တဲ့စမတ်ချက်ကောပေါ့နော်စမတ်ချက်ကောကအုံနောက်မိုင်းတိုက်ခံလိုက်ရတယ်မိုင်းတိုက်ခံလိုက်ရပြီးတော့မှသူ့ပေါ့နော်သူ့အဖေသူတက်မိတဲ့ဟာမျိုးဖြစ်တယ်ပေါ့နော်ဆိုတော့စမတ်ချက်ကောကဗာလဲသူတို့ကသူ့ရဲ့အဖေလိုပဲတန်ရရှိခဲ့တာဟုတ်နော်သူကဒီမဲ့ဆို mineral story ကိုပြောမယ်ဆိုရင်စမတ်ချက်ကောကစမတ်ချက်ကောရဲ့အမေကိုဖူဒိုကပေါ့နော်မတရားကျင့်တယ်ဆိုတာမျိုးအများကြီးသူကတန်ရရှိတယ်ဖူဒိုကလည်းမငင်းခဲ့ဘူးအဲ့လိုနဲ့စမတ်ချက်ကောကိုရေးခဲ့တယ်ဒါပေမဲ့လည်းပဲပေါ့နော်တရားမဝင်တဲ့သားဆိုတော့အများကြီးကနှိမ်ချဆက်ဆံခြင်းကိုခံရတယ်အဲ့တော့အဲ့လိုမျိုးနှိမ်ချဆက်ဆံခြင်းခံရတော့သူပတ်ဝန်းကျင်ကိုမုန်းတီးနေတဲ့အချိန်မှာ event ကသူ့ကို brainwash လာလုပ်တယ်ပေါ့နော်အဲ့တော့ပြောမယ်ဆိုရင်စမတ်ချက်ကောဒီ story မှာပေါ့နော်ဒီဝတ္ထုမှာတရားခံဆက်ဆောင်ပြီးစမတ်ချက်ကောဖြစ်တယ်စမတ်ချက်ကောဘာဖြစ်လို့လူမျိုးမှားရင်းတဲ့လုပ်ရက်တွေလုပ်ရတာလဲဆိုတော့သူ့ကိုလူတွေကနှိမ်ချတယ်ခွဲခြားဆက်ဆံတဲ့နှောင်ပြောင်နေလို့ဖြစ်တယ်ဒီလိုမျိုးစိတ်တရားတွေရနေတဲ့အချိန်မှာနော်လူကိုမိုင်းတိုက်ဖို့အကောင်းဆုံးဖြစ်တယ်ပေါ့ဒါကြောင့်မလို့
အပယ်ခံရတဲ့လူတယောက်ရဲ့ဘဝနဲ့မိုင်းတိုက်ချင်းခံရတဲ့လူတယောက်ဘဝကိုရုပ်ဖော်ထားတာပဲဖြစ်ပါတယ်ဟုတ်ပါ So educational institutions that we serve have the priorities. That is that to become or to keep being inclusive as much as we can, not to produce the displaced or contemplative. Over. အဲ့တော့ပညာရေးအဖွဲ့အစည်းတွေကပေါ့တော့ဘာကိုဦးစားပေးရမလဲဆိုရင်လူတိုင်းအားပညာရေးမှာပါတဲ့အဖွဲ့အစည်းမှာပါတဲ့လူအားလုံးကိုပါဝင်အောင်လုပ်ပေးရမယ်ပေါ့နော်ဖယ်ထုတ်ခြင်းကိုယ့်ရဲ့လုပ်ရက်တွေကကိုယ့်အဖွဲ့အစည်းထဲမှာပါတဲ့သူတွေကိုဖယ်ထုတ်ခြင်းခံတဲ့ပုံစံမဖြစ်အောင်စ조사ပြီးတော့ရှောင်ကျဉ်ရမယ်ဟုတ်ပါ However, if we turn to the reality surrounding us, I'm really concerned about the situation that the students or children would have. That is, we keep having the traumatic battles, bombing, and so forth. So I'm really worried that we may have more displaced or contemplative in our schools, in our communities. Over. Yes. အဲ့တော့ကျွန်တော်တို့ရဲ့လက်တွေ့နဲ့နည်းနည်းချိတ်ဆက်ပြောမယ်ဆိုရင်เนาะအဲ့တော့ကျွန်တော်တို့ကတော့ inclusive ဖြစ်အောင်လုပ်လို့တော့ပြောတာပဲဒါပေမဲ့အခုလောလောဆယ်ပတ်ဝန်းကျင်မှာပေါ့เนาะပတ်ဝန်းကျင်မှာဒါစစ်တရားဖြစ်နေတယ်ဘုံကျဲတာတွေခံနေရတယ်ဟိုပေါ့เนาะပြောမယ်ဆိုရင်စိတ်တန်ရာရစရာညီခွင်းတွေရဖြစ်နေတဲ့ကလေးတွေအများကြီးရှိတယ်ပို့ပြီးတော့လည်းပဲရှောင်းရတင်ရတဲ့ဘဝတွေအများကြီးကြုံတွေ့နေရတယ်အဲ့လိုဘဝတွေကစိုးနေတဲ့ဂျားတွေကမှပေါ့เนาะ inclusive ဖြစ်အောင်မလုပ်ကြမလဲဆိုတဲ့ဟာကတော့really တော့သူတကယ်တော့စိုးရိမ်ပါတယ်ပြောချင်တာကဘဝတွေကကျွန်တော်ဆိုမြန်မာနိုင်ငံမှာမြန်မာနိုင်ငံရှိတဲ့ဘဝကလေးတွေရဲ့ဘဝတွေကစိုးဝါးနေတယ်ဒုက္ခတွေရနေကြတယ်အဲ့လိုဒုက္ခတွေရဲ့ကလေးအမျိုးမျိုးရှိတဲ့ဟာကိုဘယ်လိုမျိုးလေးပေါ့နော်အားလုံးပေါအောင်လုပ်ကြမလဲဆိုတာကတော့စဉ်းစားဖို့ဖြစ်တယ်စိုးရိမ်ကြလည်းဖြစ်ပါတယ်ဟုတ်ပါ So as educators, again, at the implications, we need to start with listening to students, especially those who have the traumatic experiences, because listening is always a starting point of care. And also we need to be realistic too, recognizing the risk of escalation of the problems. Having the real words directly reaching the mind of the students is critical, therefore. And this is a highly emotional work. The mutual support and listening among the teachers are also needed. Over. Yes. အဲ့တော့ပြင်implication ပေါ့နော်အသုံးချတာနဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင်ဒီနေ့ဗတ်တဲ့ကလည်းအသုံးချလို့ရလဲဆိုတော့ပညာရှင်တွေပေါ့နော်ဆရာကျွန်တော်တို့ဆရာတွေအနေနဲ့ကျွန်တော်တို့ရဲ့ကျောင်းသားကျောင်းသူတွေကိုနားထောင်ပေးရပါမယ်နားထောင်လဲဆိုတာကပေါ့နော်သူကိုကသူ့ကို view site တယ်ဆိုတဲ့အချက်ကိုပြောရမှာဖြစ်ပါတယ်ပြီးတော့ပေါ့နော်လက်တွေ့ဆံရမှာဖြစ်တယ်ဆရာတွေကလက်တွေ့ဆံရမယ်ပြဿနာတွေဖြစ်နိုင်တယ်ဆိုတာကိုပေါ့နော်ဘောပေါက်ရမယ်လက်ခံရမယ်လိုပဲဖဲနဲ့ပေါ့နော်အမှားယွင်းတွေမပြောရဘူးပေါ့နော်ဆိုတာကမှားတဲ့အကြောင်းအရာတွေပြောပြရအောင်နော်တကယ်တမ်းကလေးပြောတဲ့နားကလေးပြောတာကိုနားထောင်ရင်ဒါဒီပြဿနာဖြစ်နိုင်တယ်ဒါဒီပြဿနာကိုခံစားနေရတာလားဆိုတာကိုကိုကတူတူချာလေးနားလည်ပြီးတော့ပြဿနာရဲ့သဘောတရားကိုကိုကနားလည်ရမယ်ပေါ့နော်နားလည်ပြီးတော့သူခံစားရတဲ့ဒုက္ခတွေကိုဘယ်လိုစကလုံးပေါ့နော်သူတို့ကလေးတွေရဲ့ mindset တွေပေါ့နော်ကလေးတွေရဲ့ mind တွေကိုခံစားရတဲ့ဒုက္ခတွေကိုဘယ်လိုဖြေရှင်းပေးရင်ကောင်းမလဲဆိုတာကိုတူတူချာလေးနားလည်အောင်ပြောပြတယ်လေလက်တွေ့ဘဝကိုလည်းပဲထင်ရတဲ့စကလုံးတွေကိုသုံးတယ်လေဒါအပြင်ဆရာတွေကစိတ်ခံစားတက်ရမယ်ပေါ့နော်အဲ့တော့ဆရာဆိုမှတော့ကျောင်းသားနဲ့အတူပျော်တက်ရှင်တက်ကျောင်းသားနဲ့အတူဝမ်းနဲ့တက်မှာပေါ့နော်အဲ့တော့ကျောင်းသားတွေရဲ့ပျော်စရာလေးတွေဆိုနားထောင်ပြီးတော့ပျော်ပြီးတယ်ဝမ်းနဲ့စရာလေးတွေဆိုရင်ဝမ်းနဲ့ပြီးတယ်ဆိုတော့အပြန်လန်ပေါ့နော်အပြန်လန်ထောက်ပံ့ခြင်းနားထောင်ခြင်းတွေလုပ်ဖို့အတွက်ကိုဆရာတွေမှာလိုအပ်ပါတယ်လို့ပြော So that is it from me tonight. Thank you so much. အဲ့တော့ကျွန်တော်စီကကုန်ပါပဲဒီနေ့ဒီညတော့ကတော့ကျေးဇူးအများကြီးတင်ပါတယ် Any questions? Any question? ပြန်မေးပါရှင် Or any opinions too? ဆွေးနွေးလို့ရတယ်နော်ဘာမြင်နေရှိလဲဆွေးနွေးလို့ရတယ်ကဲဆွေးနွေးပြကြပါရှင်အကိုကြီးမှယူဘာမှလို့ပြောလို့မရဘူးပြောကျေးဇူးအများကြီးပါဆရာ
Thank you so much. Jesus demanded. Thank you so much for your listening. Not how big it Jesus demanded. So how many minutes do you left? I think we have around 15 minutes to go. Oh, 15 minutes to go. Okay. So that will be 15 minutes to discuss. Please. ကျောင်းသားကျောင်းသူတွေကပြောကြပါဦး။ရရဆိုတာကြီးကတိတ်တော့ဟောတော့ဖြစ်ဘူး။ပြောကြပါဆွေးကြပါ။နားလေလားဆရာပြောလိုက်တဲ့ဟာ teacher ဘာသာပြောလိုက်တဲ့ဟာကိုနားလေလား။ဘာများဆွေးနွေးကြရှိလဲ။ဘာများမရှင်းလဲမေးကြဘာမေးကြရှိတယ်နော်။ Hello မေးကြပါပြောကြပါ Hello ကိုကြီးမိုက်ကိုပြောပြကြပါဦးနည်းနည်းလေးဆွေးနွေးပြကြပါဦးမနေ့ကလည်းနည်းနည်းပြတ်သွားတော့လေဆရာကိုအားနာတာပေါ့နော်။အမှသူ့မနေ့ခေါ်ထားတာ။ရှင်းလေးပါနားလည်းပါမလုပ်နဲ့မရဘူး။အနည်းထားပြောရလဲမလုပ်နဲ့။ဆွေးနွေးဘယ်လိုမြင်လဲပေါ့နော်အဲ့တော့ human values တွေဘယ်လိုဖြစ်တယ်လဲဆိုတော့ဆွေးနွေးလို့ရတယ်လေ please discuss ask him ဒါမျိုးဟိုကလေ MOE page ပါလဲပြလိုက်မယ်နော်ဒီပါလဲအရှင် research level ဒီဆရာလည်းပြောတာပဲအရှင် research level ဒီဆရာလည်းပြောတာနော်နောက်ပြီးတော့ MOE page မှာရှိတဲ့ပညာရေးနဲ့ပတ်သက်တဲ့ video တော်တော်များလည်းဒီဆရာလည်းပြောပြီးတော့တာပဲအဲ့တော့ကျွန်တော်ဘာသာပြန်ခဲ့တာပေါ့နော်ဆရာကဒီကျွန်တော်နဲ့တူတော်လိုင်းကြီးမှာတူပါခဲ့တဲ့ဆရာပါအခုလဲ all in one class ကြီးလုပ်မယ်ဆိုတော့ဆရာချိန်ပြပါအောင်ဆိုတော့သူ့ရဲ့အချိန်ကြီးပေးထားတာပေါ့နော်မေးကြပါအောင်အများကြီးပေါ့နော်မြင်ရတဲ့ဆိုရင်ကလေးတွေကလူဝလာကိုသူထင်နေမှာပေါ့နော်ပြောကြပါဦး The weather was not so kind today. Yes, it's raining. It is raining. I see. So perhaps people couldn't hear clearly. I don't think so. Do you? It may be because it was also raining when you are talking about at the concluding remark. So I have to change my places. Okay. But it's okay. Students, please ask or please give your opinions to the lecturer today. Or if you have any questions or any opinions to discuss with him, apart from this topic, you can also discuss with him. Let me translate you, or you can also directly ask to him or discuss with him. Please, it's time to practice your English. It must be heavy burden. Or perhaps if the students may have any further questions or comments, perhaps they can let you know, and then perhaps it might be a bit emotionally difficult to break the silence and then ask a question. But there might be a question by Not Teacher really. Pyong. Okay. Not really. There is like, thank you so much. I have to leave. That's it. Okay. Thank you so much. So perhaps if you feel shy, you can communicate with me later by giving me the written comments, which can be mediated by the university. Yeah. So please wait. I think တရားမြောက်တော့ပြောတင်ပါလေကြီးပါလေပြောကြပါလို့ဟုတ်ကဲ့ပါတခြားမင်္ဂလာပါရှင်ဟုတ်ကဲ့သမီးကိုတခြားလောက်ဟုတ်ကဲ့ဆရာနဲ့ဘာသာလေးပြန်ပေးပါဦးရှင်ဟုတ်ဒါဆိုလို့ရှိရင်သမီးတို့human values တွေကိုဆရာကပြောသွားတယ်ဆိုတော့သမီးသိချင်တာလေးရပါတော့ဒီလူတိုင်းမှာသမီးတို့အိမ်ကနေပြီးတော့အကြောင်းထွက်လာတဲ့အချိန်မှာခက်ခဲတွေရှိနိုင်တယ်ပေါ့နော်အဲ့လိုမျိုးတစ်ခုခုအစင်မပြေတာတွေစသဖြင့်ကလေးတယောက်စီမှာသူတို့စီကအတန်ကိုနားထောင်အောင်ပြီးပါလို့ဆရာကပြောခဲ့တဲ့အတွက်ကြောင့်မို့လို့သမီးတို့နောက်ထပ်အချိန်လေးပေါ့နော်ထပ်တိုးပြီးတော့ထည့်ရမလားပေါ့သမီးစိတ်ထဲကိုတွေးမိတာမြန်မာအင်္ဂလိပ်သင်္ချာစာတွေထည့်တဲ့အပြင်ကိုdiscussion time ဆိုပြီးတော့တက်ပေါ့နော်ဒီ teacher တွေကဥပမာ9ယောက်တစ်ဖွဲ့ပဲဖြစ်ဖြစ်အဲ့လိုမျိုးထည့်ပေးပြီးတော့ခါကြတော့ကလေးတွေရဲ့အခက်အခဲကိုနားထောင်ကြမယ်ဆိုရင်အချိန်ကြီးဆိုတာထားပေါ့နော်အဲ့လိုမျိုး teacher နဲ့ teacher တစ်ယောက်နဲ့ကလေး9ယောက်နဲ့တစ်ဖွဲ့ပြီးတော့စကားပြောပေးတဲ့အချိန်အဲ့လိုမျိုးလေးဒီကျောင်းနေမှာပေါ့နော်ထပ်ထည့်မယ်ဆိုလို့ရှိရင်ဆရာပြောတဲ့ကလေးတွေအတောင်းနားထောင်ပြီးပါဆိုတာပို့ပြီးတော့ရောက်မလားပေါ့နော်အဲ့လိုမျိုးလေးသိချင်လို့ပါတချင်ဟုတ်
ကျေးဇူးပါရှင် Oh, thank you. Sansa, Mhm. she is a student from the second year. She's a second year student. Mhm. Also, her code name is a 20102, and she would like to know that because you told us that we have to listen to our students, and in our you know that students came to school while they have difficulties in their home. So That's right. Like they have difficulties in their personal life. So when we are at school as a teacher, if we have to listen to them, so apart from our subject time, do we need to put discussion time or group time or chatting time for the students in order to listen their difficulties or in order to listen their voices? Like one teacher to 5 students, like a group time, and they can discuss their voices and their feelings to the teacher. Do we need an extra time for that? Okay, that's one of the ways, indeed. That's also one of the options that you can have. It's a good idea, but there wouldn't be any guarantee for the students to speak about their difficulties in such occasions. They may feel shy. They may feel difficult to open up their minds as well. So important thing is to change your daily practices too. So I don't know, but in many other Southeast Asian countries, the tradition is for teachers to keep speaking as I did today. I'm so sorry about it. But in your daily class, delegate more time for the students to discuss, not just about their emotions, but even about the learning the subject. Let them consult with each other. Get this one as their mind, as a habit of mind and practice. Please assure the time for the students to consult with each other about what they do not understand. So it can start with the technical questions about the subject. But if the trust with other peers would evolve or develop, they may start to talk about their own issues, or at least if they start to believe that their peers are trustable, they may feel safer. And then occasionally they may speak a bit about what they struggle with. And then they would start to think of you as trustable as well, because as a teacher, you provide an opportunity for students to interact with. So if I sum up, yes, indeed, it is possible, as you say, for a teacher to organize some special time to listen to the students. Simultaneously change the practice on daily basis, provide more time for the students to talk with each other, listen to each other. I hope I make sense. Thank you. Thank you. Do you need translation? She pushed the heart mark, so I guess that she understood. Did I make sense? I understand, teacher. Thank you. Thank you so much. Thank you. Yeah. Thank you, teacher. Thank you. Yeah, thank you. No, not time. Maybe one time pull out me the one.ဆရာပြောတော့နည်းနည်းချုပ်လို့ပြီเนาะကျွန်တော်ဒီလိုနားလည်အောင်ပေါ့เนาะနားလည်ပြီးသားလို့ထင်ပါတယ်ဒါပေမဲ့ဒီချိန်နဲ့ exercise ပြောပြီးတယ်တော့ပေါ့เนาะသမီးရမိတဲ့ခါကကြတော့ပေါ့เนาะတက်အချိန်ပေးရအောင်မလားဆိုတော့တက်အချိန်ပေးရလဲကောင်းတယ်ပေါ့เนาะဒါအပြင်ကိုယ့်ရဲ့ daily practice ကိုလည်းချိန်လို့လည်းရတယ်ပေါ့ဥပမာဆိုတော့ကိုကစာသင်နေရင်းနဲ့စာသင်နေနဲ့ကိုကများပြောတာလေးကိုနည်းနည်းလေး short လိုက်ပြီးတော့ပေါ့เนาะလေးတွေချင်းချင်းစကားပြောမဲ့အချိန်လေးကိုထားပေးလိုက်ပေါ့เนาะတို့ထားပြီးတဲ့အခါမှာပထမဆုံးရင်လည်းကလေးတွေအချင်းချင်းစကားပြောမစီပေါ့เนาะသူတို့ဘာနားလဲလဲဘာနားမလဲလဲဆိုတာမျိုးစပြီးတော့အသေးနဲ့ဆက်တာကိုစပြီးတော့စကားပြောစီเนาะပြောရင်းနဲ့မှသူတို့ကြားထဲမှာပြောကြစကားတွေများလာမှာပေါ့เนาะတရားနဲ့တရားကိုပို့ပြီးတော့လည်းယုံကြည်လာကြမယ်အဲ့ဒီခါမှာကလေးကမြင်လာတော့เนาะငါရဲ့တငယ်ချင်းတွေကရှုံလို့ရတယ်ငါပြောတဲ့စကားလေးကိုနားထောင်ကြတယ်ဆိုတာမျိုးကိုခံစားရတဲ့အခါမှာစိတ်ထဲမှာလုံခြုံလာပြီးတော့သူတို့ဘာတွေခက်ခဲနေတယ်လဲဆိုတာကိုထွက်ပေါ်လာတယ်เนาะအဲ့တော့ဆိုတာကွာတငယ်ချင်းနဲ့စကားပြောချိန်ပေးရင်လည်းသူတို့တငယ်ချင်းချင်းကြားမှာစကားတွေပြောလာမယ်သူတို့ရှင်တွေကဖြစ်နေတယ်ပေါ့နော်ဒုက္ခတွေခက်ခဲတွေလည်းတကယ်ချင်းကိုဖွင့်ဟလာမယ်ဒါကြောင့်မလို့စကားပေါင်းပြောလဲဆိုတော့ခုနလိုမျိုးပေါ့နော်အချိန်တစ်ခုပေးပြီးတော့စကားပြောတာမျိုးလုပ်လို့ရတယ်လို့ကိုယ့်ရဲ့နေ့စဉ် practice ထဲမှာလည်းပဲကလေးတွေကိုစကားပြောဖို့ပဲအချိန်ပိုပေးပြီးတော့သူတို့တကယ်ချင်းချင်းစကားပြောတာကပြီးတော့စလို့လည်းရပါတယ်နော်
ဆက်ပါလေပြောပါရှင်ဟုတ်ပါပြီနောက်ထပ်မိကုန်းလေးတစ်ခုနှစ်ခုတော့ပြရပါ Hello second year မေးသွားပြီဆိုတော့ first year သို့မဟုတ် third year သို့မဟုတ် fourth year မေးပါ fourth year ကို final year တယောက်ပါတယ်မေးကြပါဦး Hello observer တွေကလည်းမေးလို့ရတယ်နော်မေးကြပါဦးဘာမှမေးကြမရှိဘူးလားဆွေးနွေးလို့လည်းရတယ်လေတယောက်လောက်ပဲနောက်ဆုံးတယောက်လောက်ပဲမေးတယောက်လောက်ပဲဘယ်သူမေးမလဲ just one more question Sure. Just one more question please ask or please discuss my students please okay final year student A150163 are you there 50 လူရှိလဲ363လူရှိလဲပြောပါဦးတယောက်လောက်စကားလေးပြောရအောင် Okay, then may I ask the students, yes was it too abstract or distant from your experiences? Or was it too sort of boring, or was my lecture a little problematic or something? What do you think? Was it a bit hard to understand? If you can let me know, that would be helpful. ကဲမေးကုန်ပြီသူတို့စီမှာကအဲ့လိုမပြောတော့ဘူးဆိုရင် you can say anything. နားမလည်လို့မှတ်တာလေဟိုမှာဒီ question တွေမဟုတ်ဘူး Oh yeah, you can say that oh your lecture sucks. You can say that. မကောင်းဘူးလည်းပြောပြရပါတယ်တဲ့ကဲပြောကြပါဦးဒီမှာသူ့မှာဟိုဖြစ်ကုန်ပြီစိတ်နဲ့ဆိုင်ဖြစ်ကုန်ပြီ Hello ကိုရိုမာတို့တောက်ခံနေကြတောက်ခံနေကြလို့ရက်ဆက်တယ်ကြာပြရသူ People are leaving. Not really, sir. Not really. Hello, teacher. Hold the me while it line. No, I did a lime gown or can I trap you? More you are in a teacher. The cuckoo of your like Nala, I like out at you on Nala. Do you need nine? Georgia, but I would never call. Oh, another cook call say, or say the side body. Must say the side. Hello, teacher. Hey, hobby. So do they want to do around here? Teacher, don't you translate a video? Yeah, boy, yeah. Ali, I'm a say I do it, Emily. I do a say I illusion to the bell, a Jania Via, even only. I'm the again. No, come on, say I aluminium, my can jam, a lupina, melutina, Damamo. You're not a poor aluminium. Magana Ajanya Bina or say at the only blue availability sheep and teacher. Okay. Alright, Sase, let me confess that Ilusha is a teacher of no. Ilusha, you mean? Yeah. Alusha taught even the real guidance questions, real guidance, because even made a mistake, but Ilusha, how would I say? Ilusha told him that, or Ilusha can discuss, or Ilusha can give the right way to him, like in the real life situation. Do you think the teacher can give the right way to his students? What will be the characteristics of a good teacher who can give the right way to the students? That is what our question. Okay, so let me confirm the question. So whether the teacher can guide the students. Sorry, I couldn't capture well. Yeah, teacher can guide the student in the right way. Because you said that Elisha can give the guidance to his students who are doing the wrong way.
So in the real life situation, do you think the teacher can give the right way to his or her student? That's right. Well, the Alyosha and Ivan are actually their relationships are brothers, not necessarily the students. I refer to, however, the attitudes of the Alyosha to Ivan as both the sort of realist and the sort of the opportunist, not opportunist, the optimism, or say hopeful but realistic too. So likewise, if I add one more sort of example, although the good people surround Smeljakov couldn't win over the temptation of the bad ideas or wrongdoing. That's also the reality. Bad things can happen, wrongdoings can take place. At that time, of course, the teachers can't control the situation because, in a sense, students navigate their own lives into the way. However, we cannot dismiss the students. We should wait for the students to come back. And then, of course, we can interact with the students to come back. Sometimes it works. I hope it would work, but not necessarily all the case straight away. But we need extraordinary patience. Let's say this is the key. Patience is important. We wait. And of course, we try to interact with them. Sometimes they close their mind, but we wait for them to be open. And for that, listening is a key. We try to listen. Okay, before we push our ideas, before we guide them, we listen. What do you think? How do you feel? What made you do so? This kind of really opening our own minds first to understand, to become more vicarious. Oh, okay, that's why you think in that way. That's why you behave in that way. We need to understand their logic inside themselves. Do we make that kind of effort? What do you think? Over. Yes, thank you. အဲ့တော့သူဘာပြောတာလဲဆရာကပြောတာလဲဆိုတော့စမချက်ဘောနော်ဟာလေ Ilusha ဘောနော် Ilusha က event ကိုဘောနော်ပြောတဲ့စကားနောက်ခုက Ilusha ကိုယ်တိုင်ကသူ့တပည့်အစိုးရအများကြီးကိုသူသင်ခဲ့တဲ့ဟာတွေဘောနော်အဓိကက Ilusha ရဲ့ attitude လို့ပြောတယ်တော့ဆရာကောင်းတယောက်မှာဘောနော် attitude ပြောတယ်ဘောနော်အဲ့တော့သူ့ရဲ့သဘောထားသူ့ရဲ့ခံယူချက်ကဘာလဲပေါ့တော့ Ilusha နေနေပြောမယ်ဆိုရင် Ilusha ဒီအကောင်းမြင်တယ် optimistic ဖြစ်တယ်အကောင်းမြင်တယ်ဒါအပြင် realist တကယ်လက်တွေ့ကိုလည်းလက်ခံတယ်လက်ခံပြီးတော့ဆိုတော့သူ့တပည့်တွေပေါ့နော်သူ့တပည့်တွေရဲ့အရှိကိုအရှိတိုင်းအခြေအနေကိုလက်ခံပေးတယ်ပြီးတော့အကောင်းဘက်ကမြင်တယ်တော့ဆရာဆိုတာအရှိကိုအရှိတိုင်းလက်ခံပေးနိုင်ရမယ်အကောင်းဘက်ကလည်းမြင်ရမယ်အဲ့တော့ဘောနော်စမောချက်ကောရဲ့နမူနာနဲ့ပြောရမယ်ဆိုစမောချက်ကောရဲ့ဘဝမှာပေါ့နော်သူလူဆိုးဖြစ်တယ်သူ့ပတ်ဝန်းကျင်မှာလူကောင်းတွေရှိတော်လဲပဲslide မှာလည်းပြောခဲ့တယ်လေသူ့ပတ်ဝန်းကျင်မှာလူကောင်းတွေရှိတော်လဲပဲသူကလူဆိုးရဲ့စကားကို brain wash လုပ်ခြင်းကိုခံလိုက်ရတယ်ပေါ့နော်နားထောင်ပြီးရခံလိုက်ရတယ်ပေါ့နော်အဲ့တော့အဲ့ဒီအချိန်မှာလည်းပဲနားထောင်ခံလိုက်ရတယ်ဒါပြင် event ဆိုလည်းပဲပေါ့နော်သူကwrong idea တွေရှိခဲ့တယ်အဲ့လိုမျိုးပေါ့ဆိုတော့ကငါတို့မှန်းလို့မရဘူးပေါ့ပတ်ဝန်းကျင်မှာလူကောင်းတွေရှိတော်လဲပဲကလေးတွေရဲ့ပတ်ဝန်းကျင်မှာလူကောင်းတွေရှိတော်လဲပဲကလေးကလူဆိုးပတ်ဝန်းပေါ့နော်ဆိုးတဲ့ပတ်ဝန်းကျင်ကိုဆိုးတဲ့ brain wash ပေါ့နော်ဆိုးတဲ့ mind တိုက်ခြင်းကိုအယူဝါဒကိုလက်ခံလိုက်ရမှာလည်းရှိနိုင်တယ်ပေါ့နော်ရှိနိုင်တယ်အဲ့တော့ငါတို့ကတော့ဘာတော့လုပ်လို့ရလဲဆိုတော့အစိုးကိုသူကလက်ခံလိုက်လို့အမားတွေလုပ်မိတဲ့အချိန်မှာမှားသွားတယ်ပေါ့ဒါပေမဲ့လည်းငါတို့ကကလေးရဲ့အမားကိုလက်ခံလို့ရတယ်လက်ခံလိုက်ပြီးတော့သူတို့ကငါတို့ကပြန်တင်ပေးရမှာပေါ့နော်မှားသွားတယ်လည်းပဲကိုကမှန်တဲ့ဒီကဘာရှိတယ်ဆိုတာမျိုးကိုကပြောပြနိုင်ရမယ်ပေါ့နော်ပြီးတော့နောက်တစ်ခါသူတို့ကိုစောင့်ရမယ်ပေါ့နော်အဲ့တော့မှားသွားလို့နေရလူဆိုးပဲဆိုပြီးတော့လက်လျှော့လိုက်ဖို့မဟုတ်ဘူးပေါ့နော်အဲ့တော့ဘယ်လိုဆိုရင်ဆရာတွေအနေနဲ့ကျောင်းသားတွေကိုပေါ့နော်လက်မလျှော့စေချင်ဘူးအဲ့တော့ကောင်းဆရာကောင်းတယောက်ဆိုတော့ကျောင်းသားတွေကိုတကယ်လမ်းညွှန်ပြတာပေးနိုင်တယ်ဆိုတော့ဆရာကောင်းတယောက်ဆိုတော့ကျောင်းသားတွေကိုလက်မလျှော့တဲ့ဆရာဖြစ်တယ်အဲ့တော့လက်မလျှော့တဲ့ဆိုတာဘယ်လိုမျိုးလဲဆိုတော့လက်မလျှော့ဆိုတာဘာလဲဆိုတော့ကလေးကစိုးတယ်မိုက်တယ်ပေါ့နော်ပြောလို့မရအောင်နားမထောင်ဒါပေမဲ့လည်းငါတို့ကဘာဖြစ်ရမလဲဆိုတော့တီးခံရမယ်အဲ့တော့ patient is a key ပေါ့နော်တီးခံခြင်းဟာအဓိကအပေါ်ချက်ဖြစ်တယ်အဲ့တော့အကောင်းမြင်ရမယ်လ
လက်တွေ့ဆိုင်ရမယ်နားထောင်ရမယ်တီးခံရမယ်တီးခံမှုအတွက်ဆိုရင်တီးခံခြင်းကဘာဆက်ဖြစ်တယ်လဲဘာဆက်ဖြစ်လဲအဲ့လိုတီးခံမှုအတွက်တီးခံရမယ်ကလေးတွေနဲ့စူးစမ်းပြီးတော့ပေါ့နော်ချိတ်ဆက်ဖို့စူးစမ်းရမယ်အဲ့လိုချိတ်ဆက်ဖို့စူးစမ်းပြီးတော့မှသူတို့ဘာဖြစ်ချင်တာလဲသူတို့ဘဝဘာလုပ်ခဲ့တာလဲဆိုတော့ဒီလိုပဲဘာလုပ်ရမလဲဆိုတော့ဆရာကအရေးကြီးတာကဘာလဲဆိုတော့နားထောင်ရမယ်တဲ့အဲ့တော့တီးခံမှုလိုရတယ်လို့နားထောင်မှုလည်းလိုရတယ်ပေါ့နော်အဲ့တော့နားထောင်ဘာကိုနားထောင်မှလဲဘာကိုနားထောင်လဲဆိုတော့မင်းတို့ဘယ်လိုထင်လဲမင်းဘယ်လိုခံစားနေတာလဲမင်းဘာပြောချင်လဲဟုတ်ပြီအဲ့လိုမျိုးနားထောင်ရင်အော်ဟုတ်ပြီမင်းကအဲ့လိုတွေးလိုက်တာ哦အဲ့လိုထင်လိုက်တာ哦ဒါကြောင့်လို့ဒါအဲ့လိုလုပ်လိုက်တာပဲဆိုတာမျိုးကနားလေပြီးတဲ့နောက်မှာဒါဆိုရင်မင်းဘာဖြစ်ချင်လဲပေါ့ဆိုတာမျိုးဆက်ပြီးတော့မေးတာမျိုးပေါ့နော်မေးနဲ့မှကလေးပြောတာကိုနားထောင်နေမှာကလေးတွေကိုကိုကပေါ့နော်သူတို့ရဲ့မှားခြင်းမှန်ခြင်းတွေကိုပြီးပြီးတော့ကိုကလမ်းပြလို့ရမှာဖြစ်တယ်အဲ့တော့အချုပ်ပြန်ပြောရမယ်ဆိုရင်ဆရာကောင်းတွေကဘာဖြစ်လဲဆိုတော့လက်တွေ့ဆန်တယ်အကောင်းမြင်တတ်တယ်ပြီးခံတယ်နားထောင်တယ်ကလေးကိုပေါ့နော်အချိန်ပေးတယ်ပွင့်နေတယ်နောက်တစ်ခုကအကြောင်းအရေးကြီးတဲ့အချက်ကမှလဲဆိုတော့ကလေးကိုလက်မလျှော့ဘူးပေါ့နော်အဲ့လိုမျိုးပါတယ်နားလည်လားမသိဘူးနော် Yes teacher Sensei, there is another question like how can we handle the emotional students? So okay, so if the students start to violate other students, we need to stop. But even if so, we shouldn't be emotional on our side. We need to limit the length of the time of the intervention. We need to finish all the business within 1 minute, 60 seconds over. This is the first point. Yeah. အဲ့တော့ကလေးက violence ဖြစ်တယ်နော်ကလေးကစိတ်ခံစားချက်ပြင်းပြီးတော့တောင်းကျမ်းတဲ့ကလေးကိုဘယ်လိုထိတ်လဲဆိုရင်ကိုယ်တိုင်ကကလေးနဲ့တွေ့လိုက်ပြီးမတောင်းကျမ်းဘူးဖြစ်ပေါ့နော်ဆိုတော့ကိုယ်တိုင်ကကလေးနဲ့တွေ့လိုက်ပြီးတော့စိတ်ခံစားချက်မပြင်းဖို့အရေးကြီးပါတယ်ဟုတ်ကဲ့ဆရာအဲ့တော့ကလေးကိုချက်ချင်းပေါ့နော်10မိနစ်တွင်ထိတ်လို့မရဘူးလေအဲ့တော့ကိုကလည်းတော့အချိန်တော့စောင့်ပါပေါ့နော်ဟုတ်ပါဆရာ Then second, so in so doing, one of the most powerful phrases would be, as I introduced, okay, don't ruin your life. Come back, stop before you ruin your life. Something like this. We should keep calm, keep cool, but we need to stop them with reference to such reaching words over. အဲ့တော့ပထမဆုံးအနေနဲ့ကိုယ့်ရဲ့စိတ်ကိုထိရမှာဖြစ်လို့ဒုတိယချက်နေလဲပေါ့နော်ဒါကျွန်တော်ပြောခဲ့လို့ကလေးတွေကိုပြောပြမယ်နော်ဘာပြောမလဲဆိုတော့ကိုမဖြတ်စည်းနဲ့ရက်လိုက်တော့ပြန်လာခဲ့ဆိုတာမျိုးပေါ့နော်ငါမျိုးစောင့်နေဆိုတဲ့စကားလေးကိုပြောရမယ်ဟုတ်ပါ Third, those students need listener. Of course, teachers should be the good listeners too, but in some cases, peers can solve the problems better. So again, this comes back to the first question. We need to produce more time for the students to interact with each other. Those emotional students, if they can trust other peers that these students would help me, their emotions, their tensions start to be resolved eventually. At least they can calm down themselves. They start to learn how to manage their emotions because they can trust others. They feel safer in the classroom. That's what we need to get over. တရားချက်ဖြစ်တာကတော့ဘာလဲဆိုတော့နားထောင်ရမှာပေါ့နော်နားထောင်ရမယ်အဲ့တော့ဆရာဆိုတော့ good listener မှန်တော်လဲပဲတချို့တော့အချိန်တွေပါသူတို့တငယ်ချင်းကိုနားထောင်ခိုင်းရတာလည်းကောင်းတယ်ပေါ့နော်ဒါကြောင့်မို့ကျွန်တော်အရှိရပြောခဲ့တယ်ကိုယ်တိုင်ကနားထောင်အောင်မှာဖြစ်တယ်လို့ကျောင်းသားတွေအချင်းချင်းတွေလည်းပဲတယောက်နဲ့တယောက်နားထောင်တဲ့အကြုံနားထောင်တဲ့ practice ကိုလုပ်ပေးရမယ်ပေါ့နော်နောက်လုပ်ပေးရမယ်အဲ့လိုနားကျောင်းသားတငယ်ချင်းပေါ့နော်ဒီကလေးရဖြစ်တာကိုသူတငယ်ချင်းကနားထောင်ပြီးတော့အချင်းချင်းညမှာပေါ့နော်ငကိုလေးရလည်းပဲနားထောင်တဲ့အချင်းတွေကထားမယ်ဆိုရင်ဒီလူကငါယုံရတယ်ပေါ့နော်ဒီတငယ်ချင်းကငါယုံရတယ်ဆိုပြီးတော့ကလေးတွေကပြောလိုက်ခြင်းအဖြစ်ဒီခါကျတော့လေပြဿနာကမဖြစ်ခင်ပါလေထိန်းလို့ရတာမျိုးလည်းရှိနိုင်တယ်ပေါ့နော်နံပါတ်1ချက်ကကိုကလိုက်ပြီးတော့ကလေးနဲ့လိုက်ပြီးတော့ emotional ဖြစ်လို့မရဘူးနံပါတ်2ချက်ကကလေးကိုရက်လိုက်ဖို့ကိုဘွားကိုဖြည့်ဆည်းဖို့ပြန်လာဖို့အတွက်ကိုပြောရမယ်တတိယချက်ကတော့ကလေးဘာပြောချင်လဲဆိုတော့နားထောင်ရမယ်နားထောင်တဲ့အခါမှာကိုယ်တိုင်ကနားထောင်တာဖြစ်တယ်လို့ကျောင်းသားအချင်းချင်းလည်းပဲနားထောင်ခိုင်းလို့ရပါတယ်ဟုတ်ပါ I hope I responded to the question. Is it fine? အဆင်ပြေလား
Thank you so much. Thank you. So any other question or comments? The second year and third year mean or final year let me like you know. Fourth year, she did that. Fourth year or third year mala, fourth year mala. She did that. Hello. Okay, watching. Đi chơi tốt là đó chưa đó. Trong nó này dùng gì bị lại mà. À thế đó, có luôn chưa. Để trong nào thế đấy? Tốt là đó chưa để qua đây mà. Ở trên thì lấy lúc nào mà chúng sẽ bị đó dùng gì bị lại mà. Yes. Trên này nào luôn trên này nào luôn bây giờ là đâu? Trên này nào luôn bây giờ là bao lâu bây giờ? Đấy. À, bao nhiêu nào? Ở đây trên này là thì lâu khá này rồi chứ. Okay. Okay, Sensei. Oi. He said that in one of your slides, he mentioned like if your student betrays you 100 times, stay trust in them. Is that possible in the real life? Because he broke the rules every time. He broke your trust every time. Is that possible to continue? Brother, I'd like to ask you. Yes. Would you do that or you just give up? Okay. Which one will you choose? It depends. If the situations, if the case can be trusted, I will trust him again. Yeah. If I can trust everything, whatever is good or bad, my student can think, whatever, he will trust me. So there's no problem. But? That's no problem. That's why. So he said from the student's point, whatever he do, his teacher trusts him. That's why he can do everything, right or wrong. Actually, the mandate for being a teacher is to accept and receive every single child, well, or students. I know this is extremely difficult. It's emotional labor. It's emotionally challenging. It's emotionally tough. That's why we need to support each other as teachers. But basically, we should be open for any single student. So it's not the matter of whether we can do or not. It is a duty. It's a responsibility. We at least try to do. I don't say it is possible. It takes time in many cases, especially if the students behave in a challenging way. But say, if we would say, whether I would trust you or not depends, how do the students would think? Rather, I'd like to question back. I'm sorry if I sound really challenging, but what do you think? If you put yourself in the shoes of the students, how do you feel? In a sense, you are suggesting that you trust good students, but not necessarily bad students from your perspective. But even the bad students would consider they have their own rights and a voice and say, what would you think? I just leave this for you. Perhaps you can keep considering this. Over. Okay. How okay? No. I say like the unit translation. And so she said yes. That's why I say okay. Okay, I'll translate it.
Okay အဲ့တော့ဒါကဟုတ်တယ်တဲ့เนาะအဲ့တော့ဆရာအလုပ်ဆိုတာကခက်တယ်เนาะ emotional labor ပေါ့เนาะအဲ့တော့ဆရာကစိတ်ပိုင်းဆိုင်ရာအဖြစ်တော်တော်လေးကိုပြင်ဆင်ထားတယ်သူဖြစ်တယ်ပေါ့เนาะဒါကလေးကကိုယ်စော်ကားတာလည်းရှိပါပဲမယုံတာလည်းရှိပါပဲကိုကယုံတာကလေးကမယုံတာလည်းရှိပါပဲเนาะဒါကလေးရဲ့ drive ပေါ့အဲ့တော့ကလေးကမေးတယ်ပေါ့ကလေးကအချိန်တရားမှလည်းကိုကယုံရမယ်ဆိုတော့အဲ့ဒီယုံနေဆိုတဲ့အလုပ်ကခက်တယ်ပေါ့เนาะခုနကပြောသလိုပဲအကျုံးလဲဆိုတာကခက်တယ်ဒါပေမဲ့ငါတို့ရဲ့ဝတ္တရားပေါ့နော်အဲ့တော့ဘယ်သူမှတော့ဆရာရဲ့တာဝန်ဆိုတာကကျောင်းသားကိုယူဆရမယ်ဆိုတာဆရာရဲ့တာဝန်လေတာဝန်ဒါပေမဲ့သူ့ရဲ့ဝတ္တရားကတော့အနည်းဆုံးတော့ကိုကပြစ်မထားဘဲနဲ့တော့ view site တယ်ဆိုတာမျိုးရှိရမှာပေါ့နော်ကိုကလက်လျှော့လိုက်တယ်ဆိုတာထက်အနည်းဆုံးတော့ကြည့်ပေးတယ်ပေါ့အဲ့လိုမျိုးတော့ရှိတယ်ပေါ့နော်အဲ့တော့မင်းကိုယ်တိုင်ကိုပေါ့နော်ကျောင်းသားလို့ခံယူလိုက်ပေါ့ဆရာကငါ့ကိုယုံတယ်ဒါပေမဲ့မင်းကိုတော့မင်းဆရာပြောမယ်ပေါ့နော်နင်းကိုငါယုံတယ်ဒါပေမဲ့ဘလို့အခြေအနေမျိုးမှာမှမင်းကိုငါယုံမယ်လို့ပြောရင်မင်းရင်လည်းဘယ်လိုခံစားရမလဲအဲ့တော့ကျောင်းသားနေရာနေခံစားကြည့်ပေါ့နော်ကျောင်းသားတိုင်းမှာသူ့ရဲ့ကျောင်းသားရဲ့အခွင့်အရေးနဲ့ကျောင်းသားတွေမှာပြောခွင့်ရှိရတယ်ပေါ့နော်အဲ့တော့ကိုယ်တိုင်ကိုကျောင်းသားလို့မှတ်လိုက်ပြီးတော့မင်းရဲ့ဆရာပြောက်ကကျွန်တော်ကိုယုံပါဆိုတာမျိုးကိုကပြောရင်တော့မှဆရာကမြို့ကဒီအခြေအနေကြမှာယုံနိုင်တယ်လို့ပြောရင်မင်းတို့ခံစားရမလဲအဲ့တော့ဒါတော့မင်းစဉ်းစားဖို့တော့ပြောတာပေါ့နော်ခုဖြေလဲရတယ်ဒါမှမဟုတ်လည်းပဲနောက်မှပဲပေါ့နော်တဖြည်းဖြည်းစဉ်းစားရင်းနဲ့မှစဉ်းစားရင်းနဲ့မှအဖြေထွက်နိုင်လို့ချပါလို့ Probably, well, I was asking how, meaning the not necessarily linguistic terms, but I was thinking about whether he could satisfy his interest or not. But this might be related to the latest question in the chat box. Yes. This is really critical question. And if I can respond, you may not necessarily have to forgive straight away. I know how hard it is. But it may be helpful if you try to understand what made the person act in that way. Why does he or she destroy the project? What made him? What would be the factor? What would be the reason behind all these? Do we know that? Do we really listen to it? That would be my question if I would be there. So I hope that this will partly address the question raised in the chat box. What do you think? It's very touching, Sansa, because we let me interrupt like my experience. Yes, it's a trust issue because we are too emotional. Because of our country situation, we are too emotional. Understandably. So we rarely trust each other. We rarely trust each other. Sometimes there can be misunderstanding. Yes. So that's why, because we are too sensitive, because we have been traumatized for a long time. Understandably. Because we are very sensitive. That's why we are our children can be patient to each other if they are, because they are struggling. They try so much, and one student destroying the project, so they can't tolerate. In the normal situation, they can be better in this difficult time. But let me translate. ကလေးဆရာတော်ပြောတယ်ပေါ့နော်ဒီရဲ့အကြောင်းခုနကမေးတဲ့အကြောင်းသားကတဲ့ဘယ်လိုထပ်ပြီးတော့ဖြေမယ်တော့မသိဘူးပေါ့နော်သူကတော့နောက်ထပ်ဖြည့်ဆွက်ပြီးတော့ပြောချင်တာကဒီချက်ပေါက်ထဲကစကားနဲ့နည်းနည်းကြောက်ဆက်တယ်ပေါ့နော်ချက်ပေါက်ထဲမှာပြောထားတယ်ပေါ့ယုံရမလားဆိုတော့တကယ်ချင်းတယောက်ရဲ့ project ကိုပေါ့နော်နောက်ထပ်တကယ်ချင်းတွေကခဏဖြက်စီးတယ်ပေါ့နော်ဖြက်စီးနေတယ်အဲ့ဒါမျိုးဆိုရင်တော့ယုံရမှာလားပေါ့နော်ဆိုတော့မေးတဲ့အခါမှာဆရာကဘာပြန်ပြောလဲဆိုတော့အမြဲတမ်းတော့ယုံဖို့တော့မဟုတ်ပါဘူးလို့ဒါပေမဲ့တစ်ချက်စဉ်းစားရမှာက तू ကဘာကြောင့်ဆိုတဲ့ကိစ္စပေါ့နော်ဘာကြောင့်ဖြက်စီးရတာလဲဘာကြောင့် तू ဒီလိုလုပ်ရတာလဲ तू ပြောခဲ့တဲ့စကားကိုနားမထောင်ခဲ့ဘူးလားကိုသူ့ကို view မဆိုင်ခဲ့ဘူးလားဘာကြောင့် तू ကဒါကိုဖြက်စီးချင်ရတာလဲဆိုတော့ဘာကြောင့်
to fail ဖြစ်တာလဲဆိုတော့ကိုနားထောင်ဖို့လိုတယ်ကိုလုပ်ခဲ့လားဆိုတော့ကိုပြန်စဉ်းစားဖို့လိုတယ်တော့ဒီကတော့နည်းနည်းဖြည့်ပြောတာပေါ့နော်ဒီကာလမှာတော့အားလုံးကအရန်ထူမှာဖြစ်နေတာဖြစ်တဲ့ကြောင့်မျိုးပေါ့နော်အားလုံးကစိတ်ခံစားချက်တွေကပြင်းနေတာဖြစ်တဲ့ကြောင့်မလို့နည်းနည်းလေးမှားရင်တော့မှာပေါ့နော်ငါတို့ကနည်းနည်းလေးတော့sensitive ဖြစ်တာရောရှိတယ်ပေါ့နော်ဒါကြောင့်မလို့ငါတို့ကရဲ့အတွေ့အကြုံမျိုးတော့ဖြစ်ဆက်ဆွေးနွေးခြင်းတယ်လို့ပြောတာပေါ့နော်ဒီချက်နဲ့နည်းနည်းလေးတော့ရှိတယ်ဘာလဲဆိုတော့ကျတို့လည်းအလုပ်တွေလုပ်နေတယ်ပေါ့နော်အလုပ်ကဒီမှာလည်းလုပ်တယ်တခြားနေရာမှာမျိုးကျအလုပ်တွေညတော့တယ်အဲ့ကမှာကိုလုပ်ရသားနဲ့အဲ့လိုမျိုးကိုပေါ့နော်ဖြတ်လို့ဖြတ်စီလို့ရှင်တဲ့လူကိုသွားချင်တဲ့ project တွေကိုဖြတ်လို့ဖြတ်စီလို့ရှင်တဲ့လူတွေရှိရတယ်ကိုရဲ့ဘတ်တော်သားချင်းမှန်တာပေါ့နော်ငါစဉ်းစားတယ်ဘာကြောင့်လဲပေါ့ဆိုတော့ဒီမှာဆရာပြောတဲ့စကားပေါ့နော်မင်းချက်ပြန်စဉ်းစားရတာငါတို့လုပ်တဲ့ project မှာသူပြောတဲ့ဟာကိုနားထောင်ခဲ့ရလားပေါ့နားမထောင်ခဲ့လို့လားဒီလိုလုပ်တာလားဆိုတော့ပြန်စဉ်းစားပြီးဆွေးနွေးတာပေါ့နော်ဟောတော့အဆင်ပြေလားမသိဘူးနော်ပြန်ဆွေးနွေးချင်တာမသိဘူးနော်လူမျိုးလို့ရှင်လို့နော်အဲ့ဒါချင်းဘာလို့နေရလေနေရတာလဲလေနေရတဲ့အကြောင်းရင်းကိုပို့ပြီးကြည့်ဆိုင်ပြီးတော့စာကြည့်အောင်လို့ပေါ့yeah so Sensei we need to find out the issue why he keep doing the reason for him to keep doing this wrong direction we need to find out so like he said that so according to your discussion like we need to find out why this student keep doing these wrong things for example yes that's right that's right that's right at least we can start with it I introduced one anecdote in the Japanese school actually what two of you mentioned about took place, of course, not to the degree that you suffer now in Myanmar. Of course, the life of the citizens in Japan would be much more peaceful. But if the teacher has to teach students with emotional problem, it is not easy at all. So actually, the teacher was really angry about the students. And then she knew that her mother made a lot of problem upon the students too. So she couldn't forgive the mother about her wrongdoing upon the kids. But one day, when the teacher organized the parent-teacher meeting one-on-one, the mother started to cry a lot in front of the teacher, complaining about how hard it is to nurture and educate her own kids. So instantly, the teacher started to understand the hardship experienced by the mother as well. From that time, the anger in her mind started to be calmed down, and the attitudes towards the students started to be changed. So if you can change your attitudes or understanding, let's say, if you can increase the level of understanding about the circumstances of the particular students or even your colleagues, you may be able to change your at least perception about those people. Well, it's easy to say, difficult to do. I understand that. And if you ask me about whether I do practice in it, well, that's questionable, because I'm sometimes extremely angry about some people. But that's our job, unfortunately. One of the missions, or one of the important job criteria for the teacher is to have the good relationship with people, with students, with colleagues, even with the contents. Very hard. But our job is always relational. So we need to strive building up the better relations. Of course, once again, it is easy to say, difficult to do. But let us work for the professionalism. At least if we get together to work for the children, let us do fairly. And I hope that we can work together within the school to make the classroom really trustable with each other.
between the children. I hope I make sense. Over. Yes. အဲ့တော့ကဂျပန်တစ်ခုပေါ့နော်ဂျပန် case တစ်ခုကိုဒီနမူနာပြမယ်တဲ့အဲ့တော့မြန်မာနိုင်ငံထက်တော့ဂျပန်ကတော့အဆင်ပြေနေတာပေါ့နော်အဆင်ပြေတဲ့ပုံစံမှာရှိတယ်ပေါ့အဲ့တော့ဂျပန်မှာဆိုရင်ဆရာတယောက်ပေါ့နော်ဆရာတယောက်ကမိဘနဲ့ပတ်သက်ပြီးတော့ပေါ့နော်သူကလေးသူ့ကျောင်းသားနဲ့ပတ်သက်ပြီးတော့အဲ့ဒီမိဘကိုသူအမြဲတမ်းအပြစ်တင်မိတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့အဲ့ဆရာမကဒီနေ့ပေါ့နော်တရက်မှာအဲ့လိုမျိုးပေါ့နော်စိတ်ဒုက္ခရောက်တဲ့ emotional trauma ခံစားရတဲ့ကလေးကိုစာသင်ဖို့အတွက် assign တာဝန်ချခြင်းခံရတယ်ပေါ့နော်အဲ့ဒီခါမှာဆရာမကကလေးရဲ့အခြေအနေကိုကြည့်ပြီးတော့ကလေးရဲ့မိခင်ကိုအပြစ်တင်မိတယ်ပေါ့နော်ဒီမိခင်မကောင်းလို့ကလေးဒီလိုဖြစ်ရတာဆိုတာမျိုးကိုဆရာမကတွေးခဲ့မိတယ်ဒီနေ့မိဘဆရာအသင်းအစည်းအဝေးနေ့ရောက်တဲ့ခါမှာအဲ့မိဘနဲ့ဆရာမကစကားပြောမိတယ်ပေါ့နော်ပြောတဲ့ခါမှာအဲ့ဒီအမေရပေါ့နော်အဲ့ကလေးရဲ့အမေရအဲ့ဆရာမရှိပါငိုတယ်ပေါ့နော်ငိုပြီးချမနဲ့ငိုတယ်ငိုပြီးတော့သူကဘာကိုပြပြလဲဆိုတော့သူ့ဘဝကပေါ့နော်ကလေးတွေကိုပြုစုပေးထားတဲ့သူ့ဘဝဘယ်လောက်ခက်ခဲကြောင်းဆိုတာမျိုးရှင်းပြတဲ့ခါမှာဆရာမကအဲ့ဒီအမေကိုချင်းစာသွားတယ်ပေါ့နော်အဲ့ဒီအမေရဲ့မိဘရဲ့အခက်ခဲကိုနားလည်သွားတယ်ပေါ့အဲ့တော့အဲ့လိုနားလည်တဲ့နေရာနေစပြီးတော့သူကကလေးကိုကြံပြီးတော့ treat လုပ်တဲ့နေရာပြောင်းသွားတယ်ပေါ့နော်အစကတော့ကလေးဆိုးရရင်အကြောင်းရင်းကလေးလူ emotional ဖြစ်ရတဲ့အကြောင်းရင်းကမိဘမကောင်းလို့သူကတွေ့တဲ့အကြောင်းမလို့မိဘကိုသူကတရားခံလို့ထားပြီးတော့ကလေးကိုဆက်ဆံနေတာဖြစ်ကြောင်းမို့ကလေးကလည်းအဲ့ဒီပြဿနာကတန်ညာလဲနေတာပေါ့နော်အခုကျတော့သူကမိဘမှာလည်းသူ့အခက်အခဲနဲ့သူရှိတာဆိုတော့ဒီတဲ့အခါမှာဆရာကဂျားရနေဝင်ဖြေရှင်းတဲ့ဆိုတဲ့ပုံစံမျိုးနဲ့ approach လုပ်လိုက်တော့ချင်းကလိုက်တော့ကလေးကလည်းပဲအဆင်ပြေသွားတယ်ပေါ့နော်အဲ့တော့ဒါကိုငါတို့ရဲ့ကျောင်းနေမှာပေါ့နော်သုံးလို့ရလားဆိုတော့ပြန်စဉ်းစားကြည့်တယ်ပေါ့နော်ကိုကလေးကအဲ့လိုမျိုးအခက်အခဲရှိတယ်ကိုတငယ်ချင်းကအဲ့လိုအခက်အခဲဖြစ်နေတယ်ပေါ့နော်ကင်တွေရခတ်တဲ့သူမျိုးကိုယ့်ရဲ့ပတ်ဝန်းကျင်မှာကြုံနေဆိုတော့နော်တငယ်ချင်းကလည်းပဲတိတ်မကောင်းတဲ့တငယ်ချင်းဖြစ်နေတယ်ကိုကအလုပ်ကတော့ဒီလိုလုပ်ရမယ်အဲ့လိုပဲကိုကျောင်းထဲမှာကိုနဲ့အတူတူတာဝန်ကျတဲ့လုပ်ဖို့ကိုင်မကကင်တွေရခတ်တဲ့လူဆိုးတယ်ပေါ့နော်ဆိုးတဲ့လူဖြစ်နေတယ်ဆိုတော့ငါ့ကိုမေးရောငါပတ်ဝန်းကျင်မှာပေါ့နော်ငါရဲ့လုပ်ဖို့ကိုင်မကအဲ့လိုခက်ဆိုးဆိုးလေးပါလာငါရောသိခံလာလို့ငါလည်းလူပဲငါလည်းသိမခံတတ်ဘူးတဲ့ဒါမှလည်းပဲပေါ့နော်ဒါပေမဲ့လည်းပဲအဲ့လိုကိုပြန်သုံးသပ်မှာပေါ့နော်ဘာဖြစ်လို့လဲဆိုတော့ဆရာရဲ့အရေးချင်းမှာဆရာရဲ့ one of the ပေါ့နော်ကောင်းတဲ့ဆရာတယောက်မှဖြစ်ရရှိရမယ့်လက္ခဏာတစ်ခုကဘာလဲဆိုတော့ပေါင်းသင်းဆက်ဆံရေးဖြစ်တယ်ဆရာဆိုတာပေါင်းသင်းဆက်ဆံရေးကောင်းတဲ့သူဖြစ်ရမယ်ဆိုတော့ငါတို့ရဲ့ကျောင်းသားကျောင်းသူတွေလည်းဖြစ်ဖြစ်မိဘတွေလည်းဖြစ်ဖြစ်တငယ်ချင်းတွေမိတ်ဆွေပေါင်းသင်းတွေလည်းဖြစ်ဖြစ်ကောင်းမွန်တဲ့ဆက်ဆံရေးတစ်ခုကိုတည်ဆောက်အောင်ဖြစ်တယ်ငါတို့ရဲ့ဘဝငါတို့ရဲ့အလုပ်ကိုယ်တိုင်ကလည်းပဲဆက်ဆံရေးတည်ဆောက်ပြီးတော့မှလုပ်ရတဲ့အလုပ်ဖြစ်တာဆိုတော့လေဒါကြောင့်မလို့တဲ့ပြောတာတော့လွယ်တယ်လုပ်ရတော့ခက်တယ်ဒါပေမဲ့ငါတို့က professional ကြပြန်စဉ်းစားကြည့်မယ်ဆိုရင်လည်းပဲပေါ့နော်ငါတို့ကျောင်းမှာငါတို့ပညာရေးကိုဘာလို့လုပ်တာလဲကလေးတွေရဲ့ကောင်းဖို့အတွက်လုပ်တာလားဒါဆိုရင်ငါတို့နဲ့မတူတဲ့သူတွေနဲ့ပေါ့ငါတို့ကလေးတွေရဲ့ကောင်းကျိုးအတွက်ငါတို့ပေါင်းလို့မရဘူးလားဆက်ဆံလို့မရဘူးလားဆိုတော့ငါတို့ပြန်သုံးသပ်ဖို့ရတဲ့ပေါ့စင်ပြီလားဆွေးနွေးလို့ရှိပါဟယ်လိုလက်မလေးတော့ထောက်လိုက်တယ် Okay ဆရာတော့ဟိုပြန်ရောက်လာပြီ3-3 တက်ခေါ်တော့ပြန်ရောက်လာပြီအဲ့နှစ်ယောက်သားအဆင်ပြီလားအေးမြတ်သူရဲ့3-3 တက်ခေါ်ရှိတယ်ဟုတ်တယ်ဒါဘယ်နားမှာလွတ်သွားလဲပြောမိဘနော်အဲ့လိုကြားလားကြားတယ်အခုရောကြားသေးလားကြားပြီဟုတ်ပြီတငယ်ချင်းတယောက်လောက်ကတငယ်ချင်းအခုနားထောင်လိုက်တဲ့တယောက်ကဒီ3-3 တက်ခွန်ရှိကိုဒီချက်ခုနကဘာသာပြန်ပြလိုက်တာကိုနားလည်လို့လေးပြောပြပါလားပြောပြကြည့်ပြီးတော့တယောက်တော့
Hello. So we want don't know the question. Hello. Do don't know the question. Sorry, it's quite late now, so can we limit to the if any one question? I'm so sorry. Yeah. Otherwise, of course, they can send an email to you, and then I will respond. Yes, thank you so much. So, see, I didn't know Johnny is also a photo of one. Simply, I'm no. See, I don't have a cannot do that. You know, or see, I'll only do the money. I go line. Thank you. Sensei, on behalf of my students, thank you so much. Thank you so much for your time. It is very late tonight, very late for you. So thank you for giving your time for us. Oh, no, not at all. I'm sorry that my students' connection is not good, because also let me apologize for you to number of students. Normally we have at least 100 to 100 to 200 students. I think my lecture was boring. Not really, Sensor. To be honest, Sensor, not really. I always learn something new from your lecture. Although I'm a teacher, I always learn something new from your lecture. Thank you so much. That's it. This is to be honest. Yeah. Yesterday's lecture or today's lecture, I learned new things from you. Because I also mentioned you that today's lecture you approach human values in a literature point of view, and that is very new for me. Yeah, that's why it's also interesting. Thank you. And also my student, the answer or the discussion you give back to the students' questions is of course also insightful. I have to reflect myself like, yes, my job is a relationship. I have to deal with them, although they are different points of view. Not only my students, but also my colleagues. That's right. That's right. It's really hard to do. It's a hard job, but yeah, that's our mandate, I would say. Yeah. Yes, exactly, Sensor. But let us try ourselves. You're my idol. So yes, you never give up on me. Never give up. Never give up. Never give up. Yes. Never give up. Yes. Never give up on me. Always helping me whenever I ask help. No. Thank you so much for my deed is small. Just small thing. This is the only thing I can do for you. I feel always guilty, but yeah. No, not really, Professor. Thank you so much. My ambition and my mission is to serve to my students, and you also help me in serving my students. Thank you so much. All right. Okay, so shall we call it night? Yes, thank you. Good night, thank you so much. Thank you so much, everyone, for attending. See you soon next time. Bye-bye. Thank you so much. Thank you. Thank you. က Australia မှာဆိုတော့ည7 နာရီထိုးလို့7ခွဲသွားရင်လည်းနှိမ့်ဆက်လိုက်တာများလာမယ်နော်သူဆရာကကျွန်တော်နဲ့တောင်းလျှောက်ပါပေးခဲ့တာပေါ့နော်အဲ့ခုဖြစ်ခါကမှာဆရာဒီချိန်စခေါ်တာပေါ့နော်လာမလားပေါ့လာဘူးငါတော်လိုက်ပဲလုပ်မှာဆိုပြီးတော့နေတာပေါ့နော်တစ်ချိန်ညင်းတာအဲ့ဒီကတပည့်ကိုသူပြောလို့မရတော့လက်လျှော်ပြီးငါဘာလုပ်ပေးရမလဲဆိုတော့